တရားတော်နာကြွရောက်လာကြသောယောဂီသူတော်စင်များအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစီနားရေအတိုင်းလဲသိကြပါစီသိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအားထုတ်နိုင်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်တစ္ဆာတရားတော်တို့ကိုဟောကြားရ၌တစ္ဆာ၄ပါးမြတ်တရားတော်တို့ကိုဆရာမကူတယံဘူးဉ္ဇံတော်မြတ်ဖြင့်ကိုတော်တိုင်အကျဉ်းမဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးတတ္တဝဝိနည်းအပေါင်းတို့အားတစ္ဆာရေအေးအမြိုက်စေတော်တို့ကိုတိုက်ကြွတော်မူပေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခမ်းမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2560ပြည့်နှစ်တိုင်အောင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ်းစောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးဇင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လဲနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လဲဟောပြောညွှန်ကြားပြသနိုင်အောင်ဤပေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အနိစ္စရောက်သွားကြပြီဖြစ်သောမွေးသဖခင်ကျေးဇူးရှင်နှင့်မွေးသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်ဧကမဟာပန္တိတဘုဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြစ်၎င်းဂျေဇူးဆတ်သောအဖြစ်၎င်းဘုရင်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာ၏ဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်ကေဝဇင်းတို့တော်ကောင်းတို့တွေတရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားပူဇော်သောအဖြစ်ဦးစင်ကရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းဆုံးမခဲ့ကြတဲ့ဩဝါဒပါတိမောက်ဒေသနာတော်ဖြင့်ပူဇော်ပါမယ်ဒုရကဓမ္မတွေအားလုံးကလက်အုပ်ချီအာယုံပြုပြီးတော့ငါတို့သည်ကင်းကာဝါလူသဲစုမကပွင့်တော်မူသွားကြသောဘုရားရှင်တိုင်းဘုရားရှင်တိုင်း၏အဆုံးမဩဝါဒကိုငါတို့ဒီနေ့နာယူကြည်ညိုပူဇော်ခွင့်ရနေပြီလို့ဒီလိုလေးနှလုံးသွင်းပြီးတော့ပူဇော်ကြရအောင်နမောတတ္တဗဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗဗမ္ပတ္တအကရဏံကုသလတ္တဥပသမ္ပဒံသစိတ်တပရိယောတပနံဣတံဗုဒ္ဓနာသာသနံခန္တီပရမံတဘောတိဒိဋ္ဌာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနာဟိပပစီတောပရုပကာတိနသမနောဟောတိပရံဝိဟိထယံတောအနုပဝါတော်အနုပဂါတော်ပါတိမောက္ခိသသံဝရောမတ္တညုတာသဗတ္တသမိန်ပန္တင်သသယနာသနံ
adi seide sa ayoga idam buddhana dadanam tabba babada alozondo akudogo yam agaranam achimma pyujin jindi lagao kudalata kudogo ya uba tambada achim pizonzi jindi lagao yam da seida bari yodabanam achim mimi seigo pyusinzi jindi lagao athi shi ida yasoma boundo di Buddha nam pwinno mu bhi ja gong do Shindo Buddha myaswabhya shindo di Varan myaswabhya shindo i Tadhanam chizwado aso ma do di Titekha tikhan jen hu so ado Khandi khandi tikhan jen khandi di Paramam myato tapo achen di Nibbānaṁ kīlitāma nyīyējīn nībhāngu paramāṁ yāi huyue Buddhāṁ yāsvābhyā shindodī varāndī hodā mūjāgauī Parūpā gādī turabhā atakū tāpśālī shidādhūdī pabhazīdā yahaṁ yīdī vā Buddhā idabhītā tāvakāṁ yīdī Na hi ho di sinze mapshe Parandurabhago vihethayanto Ko saipimban au Nyimban nisale shidhadhudi Tamano buddha i dabhita tavakam yidi Va sainalong nyee chandhadhudi Na ho di mapshe Anupa vado Maso swe make ye jindi lagao Anupa gado Manyinze manise chindi lagao Padi maukhi Ajimu pshito Kaya wazi mano Tongli do tilaro nai Tamwaro sa kaunzwa saunzi jindi lagao Pada dami Swambo zin i Madi nyuda sa Adai-se-go-ti-ti-i-ap-se-ti-la-gao Pantin-sa-ta-ya-na-ta-nao Sinyaya-ap-se-ta-ni-ya-chao-nai-ni-jen-ti-la-gao Adi-se-ti-se-go-asu-ya-jen-ti-hu-ta Adi-se-ta-ti-kha-ba-da-nai Ayo-go-sa-lo-la-pyu-jen-ti-la-gao Athi-si-i Ita-i-ya-so-ma-bhau-no-go Buddha-nam-pwinno-mu-bhi-ya-gong-do Shindo-buddha-myaswa-phya-shindai-phya-shindai-do-di Tadhanam-kaun-swa-madvi-ho-cha-so-ma-do-mu-ge-ja-bha-bhi-gong-da-di แกอารมณ์ทีนี้ดิบุกัญญ์ยัวเตียอหลุรบ่จี้โกจ้วยเอาลาจาเดยอกีตุรเซนอป้องโตเนตกว่าบุกัญญ์ยัวเดตตวัยมีตินนิไถญาตอลุนัญญาสวาตัตตวะอาลุโกสิกนบัญญ์อีฉันตาจีนเนปิสงญาบาสิมะก้าวมุอากุโตดุสไรเตียเมียโกวีสวาช่องช้านัญญาบาสิก้าวมุกุโตเตียเมียโก ก้าวสวาปวามยาอัธุไนญะบุงนี้ဖြစ်လျက်ဒီဘုရားဒီခန္ဓာဒီသာသနာနဲ့ကြုံတွေ့ကြိုက်မှာတန်တရားလွတ်မြောက်ကြောင်းမဲ့ဖို့နိဗ္ဗာန်ကိုလင်းမြန်စွာရယူနိုင်ကြပါစေလို့ရှင်းဥစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်เนาะကဲတို့ဒကာရမတွေအားလုံးယခုဈာနာပူဇော်လိုက်တဲ့ခုနကဩဝါ เทศนาหาဩဝါဒပါတိမောက်เทศนาလို့ခေါ်တယ်ဘာလဲဩဝါဒဆိုတာကအဆုံးမပါတိမောက်ဆိုတာ
อะเยเมอเนชุอจีมุดิโลอธิบายยะโตพะยาตาธนาโรมาอะเยจีซุงอะซุงมาดิเรกะอะซุงมาตะคูโลดิโลมัดทายะมะเนาะเอออุเซนโนดะการะมะริกะบาบาตาโกกวยจะละอ๋อพุทธบาตาพุทธบาตาสวยเยบะโลเนยะเอไอ้มาพะยาเยโลปะวะตะนะมะเปียวเบะเนโตยินยินจีจีสินตัมเมเม မြတ်စွာဘုရားရဲ့အဆုံးအမအတိုင်းလိုက်နာကျင့်ဆောင်ပြီးနေရပါမယ်ဘုရားလို့ဖြေကြရအောင်နော်ဘယ်လိုနေကြမလဲမြတ်စွာဘုရားရဲ့အဆုံးအမအတိုင်းလိုက်နာကျင့်ဆောင်ပြီးတော့နေရမယ်ဟုတ်ပလားအဲ့တော့မြတ်စွာဘုရားအဆုံးအမအတိုင်း ไล่นาจิ้นส่องတော့มั้ยဆိုရင်ဒုရဂာဓမ္မတွေရှေးဥစွာအရင်ဆုံးဘာလုပ်တဲ့လဲအိမ်မြန်ပြန်သွားကြသလားငြိမ့်နေတာမြတ်စွာဘုရားအဆုံးအမတိုင်းไล่นาจิ้นส่องมั้ยဆိုအဆုံးအမသိဘဲနဲ့ရမလားဒါဖြင့်အရင်ဆုံးဘာလုပ်အောင် အဆုံးမသိအောင်အရင်လို့အောင်ပြောအားလိုက်တာနော်အတော်အရလူတွေအဆုံးမမသိပဲလိုက်နာကျင့်သုံးခြင်းဆိုတာဖြစ်နိုင်ပါမလားဖြစ်နိုင်ပါဘူးဗျာဒါဖြင့်အရင်ဆုံးဘာလို့အောင်မလဲအမြတ်စွာဘုရားရဲ့အဆုံးမကိုသိအောင်လို့အောင်မယ်အဲ့ဒါပရိယတ်တိသာသနာလို့ခေါ်တယ်ဘာလဲလဲပရိယတ်တိဆိုတာသိမှု စာသင်လိုပဲသိသိတရားနာလိုပဲသိသိမေးလို့မြန်လိုပဲသိသိလေးလာစူးစမ်းလိုပဲသိသိကြားနာဘူးလိုပဲသိသိဘယ်လိုပဲသိသိသိအောင်လို့ရမလဲဘယ်သူဆုံးမကိုသိရမလဲအဲ့မှာဖះဖះလို့ပေါ့ပေါ့တဏမဖြစ်နဲ့နော်မြန်စွာဖះပြန်ပြောမြန်စွာဖះဘာလို့လဲဆိုတော့ဖះဆိုတာတွေကအခုလောကမှာဘွတ်ပေါအောင်သုံးနေတာ ဟိုခရစ်ယာန်ကလည်းဖះပြောတာပဲမွတ်စလင်ကလည်းဖះပြောတာပဲဗျမနတွေကလည်းဖះပြောတာပဲဟိုဟိုပရာမင်းတွေကလည်းဖះပြောတာအိုဖះဖះဖះတွေကိုဘွတ်ပေါက်နေတယ်တို့ဖះအဲ့ဒီဖះတွေတဲ့နဲ့မတူဘာတို့မြတ်လောကမှာဗုဒ္ဓတဲ့မြတ်တဲ့ပုဂ္ဂိုလ်ဗုဒ္ဓတဲ့သီလသမာဓိပညာသိက္ခာသုံးပါးမှာတာတဲ့ပုဂ္ဂိုလ်ရှိသလားရှိပါဘူးဗျာအမြတ်ဆုံးပုဂ္ဂိုလ်မို့လို့မြတ်နော် မြတ်စွာဘုရားတဲ့ထူးချွန်တဲ့ပုဂ္ဂိုလ်ရောရှိပါဘုရားအထူးချွန်အထက်မြတ်ဆုံးမလို့စွာခါအာရီမှတ်ထားကြနော်အဲ့တော့ဘယ်လိုခေါ်မလဲမြတ်စွာဘုရားပြန်ပြောမြတ်စွာဘုရားအဲ့တော့ဗုဒ္ဓဘာသာဝင်မှန်ရင်နံပါတ်1ဗုဒ္ဓဘာသာဝင်တိုင်းအရေးတကြီးဘာလို့ရမလဲလို့မေးရင် မြတ်စွာဘုရားရဲ့အဆုံးအမတရားကိုသိအောင်လို့ရပါမယ်ဖះပြန်ပြောမြတ်စွာဘုရားရဲ့အဆုံးအမတရားကိုအဆုံးအမတရားကိုတခြားမဟုတ်တခြားမနော်နေတော့ဗမာငပြင်းနေငါသိတယ်အကုန်ရေလိုက်ငါလိုက်ဝါတာဖောလို့ဖြစ်ပေါ်လို့နော်ဟိုဘက်ကမှန်သလားဆိုမှန်ပါတယ်ခင်ဗျဒီဘက်ကမှန်သလားဆိုမှန်ပါတယ်ခင်ဗျဘယ်ဟာကောင်းတုံသိဘူး နော်ဗမာပြည်နလဘိန်းတုံးမို့လို့နှစ်ပေါင်းများစွာဘယုတ်ဘယက်နဲ့အာနာရှင်လက်အောက်မှာ 54 နှစ်နေတို့ဗယံပရတိုင်းပြည်ဖြစ်ခဲ့တာအဲ့တော့ငါကတော့ပြောရမှာပဲဒီနေ့နော်ဘယ်သူခွင့်ပြုပြုမပြုပြုပြောရမယ်နော်ငတ်တုံးနေဗမာပြည်ကငတ်တုံးနေငပြင်းနေနေတော့ကမ္ဘာပေါ်မှာအောက်တန်းအကျဆုံးတဲ့အယုတ်မာဆုံး อานาศีสนิทออกมา54นิดไต่ๆจ่าตัวดาอย่าซูนิดตะเว็ดจ่าเลยสออลอ่ะเลยหลูမျိုးมุโลหอบล่ะเออตีโบโลอ่ะมุโลอ่ะเออพระพุทธบาตาสุบิพญาซ้อมมาโอไม่ติยพระพุทธบาตาโลเปียวโลนาเลยล่ะเออโลลงมายาคู่อุเซนก็เปียวเดอุเซนอ่ะเนเนลิสไตล์เปียงพี่တော့ขับเปียวๆฮ้อတော့อศีพญาไม่เปียวเนี่ยพญาเปียวเห็นนาไม่ย่าတော့อูเด้เนาะ ရှင်ဘုရားကိုနာကျင်တာတပည့်တော်တို့ကအဲ့ဒီထန်ထန်ကလေးမှနာကျင်တာကျုပ်ကလည်းအပြောခံရတာများလို့လို့နည်းနည်းလျှော့လျှော့ဟောကြည့်တယ်နော်အဆင်မပြေဘူးအဲ့တော့
Pelin buah ni, oh ni dah, doa tak sih lulu, tiada. Kamu ada doa tak sih siapa, jauh macam sih, di sana jauh cedut dia macam bau. Doa tak sih dia sura cedut, mohon tu beri mak doa tak sih dah, jauh kamu ada sih siapa lemblu, mohon siapa lemblu, elok kamu ada doa tak sih siapa, jauh macam sih. Jelah upaya dah jigo, seiwen zabi dia, mampian luai awal sini, atanya bawa lure, no? Han lure, tan lure, man lure, han tan man gua mesti benar, wibang je, no? Jauh lembat ni. Eh aku di benda alu, pada pada mana ini, badiam. Biasa piaya esoma tiago tiaw lawa bama pia, biasa. เมื่อสวามีอาสงมาใจฮะเตียรีจีเบเช่นละเมื่อสวามีอาก็อยู่วาระตะคู่ตู้เย่กูไปวาระตะคู่ตีชวนได้ปกุมหอบหูเตียสุระโลกาตบาวะอัมมันเตียเปียงเปียวเมื่อสวามีอาโนดอกะสงมาตัวเดสงมาใจฮะโลกาตบาวะอัมมันเตียโลกาลูกเยอะละก็ เมื่อสวามีอาสงมาฮะปกุตวุตยาลูมโยตมโยนังกันตะนังกันเนี่ยเวทตะไซน์ดลาตลอกาลงเนี่ยตะไซน์ดลาเมื่อสวามีอาเปียวเรตยารีฮะพยาเปียวลูมันตัวดลาอามันนี่พยาเปียวตัวดลาเอ็ดอะตบาวะพยาเปียวลูมันตัวดลาไม่บุตบาวะได้มันนี่ละเช่นละแกยูยูเลยไม่จีเมก้าวหน้าลุยิน ก้าวจูบไปไหมมาก้าวหน้าลุยเอ้ยพระพุทธบาทามโหดเดบมาลูมิวมโหดเดลูจีเดียวกะก้าวหน้าลุยเนี่ยพาจูบไปเฮ้พระพุทธบาทามโหดเลยเฮ้พระพุทธบาทามโหดตัวยงแล้วไม่ยงจีบได้ไหมตัวก้าวหน้าลุยก้าวจูบไปไหมพี่ พุทธบาทาบาลูเปียวเร่ปกุริยาพุทธบาทาลูวังคันทาร์เร่มาเก้าหน้าลุงเมื่อพุทธบาทาพิชิมพิชิเนสัยละตลอดกาลุงเนสัยมาสัยเอ้อมันเดียดคู่อาลุงโยเนอสัยละบาดาเนอสัยละนายงานเนอสัยละมาถ้าลอกะตลอดกาลุงเนสัยเน พี่รู้เมื่อสวามีพี่รู้มันตัวอะไรล่ะตบาวะได้มันนี่ล่ะทำยังไงก้าวหน้าลุลุก้าวจูบีระบูดาบาดาพี่นี่ลุล่ะมาก้าวหน้าลุลุมาก้าวจูบีระบูดาบาดามาหกลุล่ะจีนัตล่ะทำยังไงมันเนี่ยมันเนี่ยบลูมันโอตบาวะได้มันเปลี่ยนเปล่าก้าวหน้าลุยลูเบลลุลุนับเบลลุลุจะเลยสามเบลลุลุบลูจูบีระ มะก้าวหน้าลุยเป็นลูกบุกลุลุแกตบาวะจำจ้ะก้าวหน้าลุยมะก้าวจูบีนี่เรศุยเนาะตบาวะมะก้าวหน้าลุยก้าวจูบีนี่เรศุยงอเออมะก้าวหน้าลุยก้าวจูบีเรศุราวศีดละก้าวหน้าลุยก้าวจูบีเรศุราวศีดละก้าวหน้าลุยก้าวจูบีเรศุราวศีดละก้าวหน้าลุยมะก้าวจูบีเรศุราวศีดละตีจ้าละ ทำไมที่นี่โลกมาหกดาลุกเดลุเนี่ยมาหกดาลุกเดลุเป็นตัวจีวานเนี่ยแต่สุดท้ายมาในวิบวะงูจีอุษาเชนดาไรที่พวกกูกองจูบีนี่เดลุเบียวลุ กองจูบีเดชูจูบีเดชุราอุ้งวีเนตได้ลูกยารูเนตได้ลูกเพื่อดูกองดูเรเนตได้ลูกเอร่ามาถามว่าจูบีเรเนียมาขมิ้นรู้จูดูมาอัตย์จ้องสีเดพิสุบันจ้องสีพิสุบันมากองนี่เลยเป็นไหมอัตย์จ้องมากองเงี้ยคู่กองจูยามละมากองจูยามอัตย์กับพี่รู้ คุณขมิ้นรู้ดีบัวยาดีนี่ละฮะอัตย์จ้องในยาดีนี่ละบริษัทมุบบัติเดินนามาขมิ้นรู้จูดูด้วยอัตย์บัวสุราชีเกมชีเกอัตย์บัวสุราชีได้ยงนั่นละตอนนี้อาสุราว่าชิมชีอัตย์
Okay, piso bama, yahana ma pija di nagabwa surao. Sinai ma sinai. Yongdala. Okay, donza de bong shide surao. Pero alma, ngaye, leisan pita, durege sura, a bay label, musula. Okay, eri a bay label, a baduri duamar. Eh? Eri a bay label, a boda bada, when they do a bashidala. Nabi shouta gomashula. Nabi shouta gabaduri duaman. A boda bada, when they wear duamala. Toba badala. Kauna loyin, bama pipi, galab pipi, the yo pipi. Kauna loyin. Magauna loyin. Ela de ya. Ela de no, bama de ya namala. Buddha de ya namala. Ela mata. Sino? Ela loga, the loga luna, same as I. The bawa o jamaja. Mango mama. Gina de no? Dabi. Yes, I have here so much. Mati, Tibogo, Buddha, Badalu, Yolu. The need and if here so much, Mati, Ben, Chingo, Dai, or Miatala, Shonala. Tijala, Damien, Duraga, Mari. Buddha, Badal, Wim, Mai, Namati, Baloam. Yes, I have here a so much, Tiago, Tiao, Loya, Bame, Pia, Piamio. ติติชาชาติติชาชาไม่ตั้วเนาะติเถชုံบีပြောလို့မရတော့လို့ဒါခမရတို့အတွက်အတန်းနိုင်ဆုံးชုံပေးတာငါပြင်းအပြင်းထူပြီးတော့တခုခုယော့သွားရင်အဓိပ္ပာယ်ပြောင်းသွားမယ်ရှင်းလားဒါဖြင့်တေချာပြောမပြင်းနဲ့เนาะမြတ်စွာဘုရားရဲ့အဆုံးအမတရားကိုသိအောင်လုပ်ရပါမယ်ဖရာဘယ်သူတွေလို့ဘယ်သူတို့ပြောနေတာတော့ဟုတ်ပြီ ตีบีตีနေုံเนี่ยပြေဆုံးမလားပြေဆုံးပါဗျာตีနေုံเนี่ยလုံလောက်ပြီလားပြေဆုံးပါဗျာဘာလို့အောင်အဲနမနစ်တာဝောတီတီတရားအတိုင်းလိုက်နာကျင့်ဆောင်ရပါမယ်ဖရာပြန်ပြောတီတရားအတိုင်းလိုက်နာကျင့်ဆောင်ရပါမယ်ဖရာမညီဘူးအားလုံးတညီတဲ့ပြန်ပြောမယ် ตีติเตยอันใดไล่นาจิ้นส่องยะบาเมพะยะเปลี่ยนเปียวตีนิยงตะตะเนี่ยดิปกกูโบราตาธนาโบราบาตาวินผิดโจนับล่ะนับครับลูผิดโจนับล่ะนับครับตีได้อันใดบาโลอ่ะตีได้อันใดไล่นาพี่รอไล่นาเลยลูกเปล่าล่ะกะ follow up อสงฆ์มาอันใดตะตวยไม่ได้ไล่นาพี่รอจิ้นจิ้นเลยสรุปละจิ้นน่ะหอบพี่เนาะโกโกโกคู่เค้าเหมียวมาเมษวาพะยาอสงฆ์มาเนี่ยอญีกายกันวสีกันมโนกันนี่ปโยตะโสดะณีระไถนะพุไม่จิ้นเอาล่ะจิ้นเอาครับอโลโลตรอกองเตียรี่ปี่สงลาได้หลูสรุปละไม่เคยเลยก็ตรอกองเลยผิดลาได้หลูไม่ใช่หูตรอกองผิดเอามะเล่จิ้นเบ้เนี่ยย่ะมะล่ะย่ะครับเออจิ้นอ่ะมั้ยจิ้นพี่เห็นบาลูอ่ะ ဆောင်ထားရမယ်မလေးကျင်ပြီးရင်ဆောင်ထားပါဗျာကျင်တာတွေပိုင်းဘုခင်ဗျားတို့ကကျင့်တော့ကျင့်ပါတယ်တရားစခန်းတွေပါလေးရှိလားရှိပါတယ်ဒီမှာယောဂီတပတ်တွေအများကြီးတွေ့နေเนาะအဲ့တရားစခန်းမှာသွားပြီးတော့တရားတွေပါလေးအာမထုတ်ကြဘူးလားအထုတ်တယ်အဲ့တရားအထုတ်တဲ့ခါကျတော့စခန်းမှာနေတဲ့စိတ်နဲ့အိမ်ပြန်ရောက်တဲ့စိတ်တူးလား สะค้ํามาနေได้จิ้นเนี่ยไอ้มาနေได้จิ้นอ๋อตารุตารุไม่ตูอ่องจิ้นน่ะบ่เนาะหุล่ะだဖြင့်เตียะก็ไปมาရှိတော့สะค้ํามาบากูมาရှိกูมาရှိไอ้เนี่ยดูดูဖြစ်มาบ่เตียะสะค้ํามาရှိတယ်ไอ้ยောက်တော့มาบ่าတော့หึหุล่ะจิ้นတော့จิ้นเนี่ยสะค้ํา ยอกีเนี่ยอุตินโนပြောဘူးတဲ့အိမ်ကသာသမီတွေကအရှင်ဖျားတဲ့အရှင်ဖျားတပည့်တွေဟောနောက်ဆုံးကြရင်ဒီကမ္မထမ်းပေးတဲ့ဆရာပေါ်မှာလာလာပုံချတာအရှင်ဖျားတပည့်တွေမေတော်ကြီးကလေးတဲ့အိမ်ပြန်လာရင်တပည့်တော်တို့စခန်းပြန်လာမှာကိုကြောက်နေတာတဲ့နော်
คนนี้เลยไปลูกเองเปลี่ยนนานเนี่ยแต่ขาเนี่ยบิดดาวบิดดาวเนี่ยเองเนี่ยวันตัวเราง่ามไม่ใช่ในโลกที่ได้ยินไปแล้วมึงงานเดียร์สังกันตัวเราโก้เสียมชาติเดียวเผาโก้มาเผาหูฮ่าไอ้ดีกันคนนี้เอาอุ่นท่าละอากงตัวนั่นละไปเฮ้ยตู้มาเดียร์ปลาละเดล่ะเอริไปอยู่ตัวลูกพี่มึงเดียร์สุดละไปมาท่ายี่ตามาท่าเข้ากันละเอลูกเล่ามาละจีนเลยจีน สาวโกนเนี่ยมากว่าสาวท่ามาตัวบ้าเดล่ะกูว่าเขมรู้ว่ายี่ตาใจเนี่ยเองใจมาดูหืมมาดูสูยี่ตาโน่เดียเองโอมาเปล่าเสียนะเออเอี้ยวดอดมิวยี่ตาเอี้ยวดอดมิวอะไรมีสาวพี่อ่ะสูงมาดี เขมรู้จุดด้วยอจูชิมชิเมื่อสวัสดีอาสงมาดีตัวเราเนี่ยอุจินดูด้วยอจูชิมชิยงนั่นล่ะเป็นลูกอจูชิดูเป็นลูกอจูชิดูเขมรู้สวัสดีอาดีตัวเราเนี่ยอุจินดูด้วยเป็นลูกอจูชิดู เป็นเราจูสาวนายนุ่มเมื่อสวัสดีอาเดียกะแกพิโรธนี่เป็นแม่ปู่นายนั่นล่ะบารีลูกนายนี่ดูไอ้เราไม่พิโรธอะไรบุ๋มล่ะไม่พิโรธอะไรบุ๋มล่ะลีมาไม่ลีลาเว้ตีเล่ไม่ตีอูไอ้เราโยงเล่เดี๋ยวเราไม่โยงมูเนาะเมื่อสวัสดีอาเดียเนี่ยนักกระโดดสกัดประตูหาบุญโยงเนาะฮะประตูหาบุญโยงเนาะ พี่เราพี่ยังโจกันมาหัวอุปยันต์ออกมาโจกับพี่ยาสกับพี่ออกมาเข้าไปเนาะโจกันเรานักกระโดดกับโจกับเจ้านักกระโดดในเจ้าเนี่ยเซมจีรามหัวอุนักกระโดดสกัดเนี่ยเมื่อสวัสดีพี่ยาสกับประตูสกัดดามหัวชีดูมันลีอะไรพี่กวยาลูกจีสุดเทมาร์เนี่ยตาลูกตาลูกว่ายังกรวยเกิดรู้ว่าพี่ยาดูว่าพี่ยากูเกยอยู่ในลงเล่าไปละ มันประตูได้รู้ได้รู้ไม่รู้เล่าผู้สบายรู้ได้รู้เปล่าเดี๋ยวมากู้เวทียาพยาเย่ยาเย่ตังกาเย่เยรนาบันนาบ้าเออเราพยาลูกพี่เย่เดียร์เล็บบ่าวตังกาเล็บบ่าวกว่าเออเราเยรนาต้องมากู้เวยอยู่ในดูบัวลงเล่าไปละนักกระโดดรู้อันไม่รู้อ่ะ เอ้ยมาอยู่อย่างนั้นเดี๋ยวเนี่ยเราไม่รู้ลงรู้บุรุษวิชาโซจิตาปฏิริเช่นข้าไปได้ยังได้สิ่งเล็กๆไปมาบอกว่าไม่รู้ละเช่นนั้นไปไม่รู้เลยบาลีเช่นนี้ไม่รู้ด่าอย่างนั้นตัวชีสุขันตัวไม่ปนสันชีเลยยันนั้นต้องมากู้เงินอยู่เนี่ยทุกเดือนล็อกกี้สี่บาทเลยพี่สาวนายมา ตัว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 ตั
ตัวจ๋าเอลุไม่ผิดไหนเลยใจเลยบาดามาฮ้อเสียชื่อมาอูดาเพียงยิตะคู่ไม่รอดมั้ยโดดการมาดิสิ้นซาอยู่ชื่อบาอนิวนิวคณะเลยเปียวมั้ยอุเซนคุโลไม่รอดสิ้นเน็ดล่ะสิ้นแท้มาน้าเสียผิดล่ะเนเน่สิ้นแท้มาคิดทันมุบาญาดิกูรอบาดิชอบเปียวนี่มันไม่ติดอูรอผิดล่ะอ๋ออีตารุตารุเจตุติมาดิ ဥစဉ်ကပြင်ပေါ်မှာမေးတယ်ဆိုတာကိုရှိရရောက်တဲ့ဒကာဓမ္မတွေကိုကကနနပိုင်ပိုင်နိုင်နိုင်သိစေခြင်းလို့မေးတာကိုပိုင်အတိတရားတွေရစေခြင်းလို့
ကျုပ်ကသိလို့ပလင်မော်တက်လာတာမသိဘဲနဲ့ပလင်မော်တက်လာတယ်ဘုန်းကြီးမဟုတ်ဘူးအဲ့တော့ကျုပ်သိထားတာတွေကျုပ်ပြောပြောခြင်းဟာပြောသွားခမည်းတော်ကဘာမှမသိဘဲကြံခဲ့ရင်ဒီတရားပွဲဟာတန်ဖို့ရှိမလားရှိပါဘူးအောင်တယ်လို့ပြောလို့မရဘူးတရားအောင်ပွဲလို့ပြောလို့မရဘူးတရားအောင်ပွဲဆိုရင်နားနဲ့တရားနာပိသသိကိုသိရမယ်ခမည်းတော်ကိုယ်ပိုင်အသိကိုရစေခြင်းလို့ခမည်းတော်အဖြေကိုမေးနေတာ အဲ့တော့နှုတ်ကြီးပိတ်ပြီးတော့သူများဖြေတာကြည်ပြီးပြုံးလိုက်ရည်လိုက်သူကသိတာလို့ရောင်ဝါမလုံးနဲ့ကိုယ်ပါးစပ်နဲ့ကိုဖြေရှင်းတယ်နော်ကဲမြတ်စွာဘုရားလောကမှာဘယ်အကျိုးငါပွင့်လာတာလဲတတဝါတွေရဲ့ဘုဒ္ဓလောကေသမုပ္ပန္နောဟိတာယသဗ္ဗပါဏိနံမြတ်စွာဘုရားတို့ပွင့်လာတယ်ဆိုတာ တတဝါအားလုံးရဲ့ဟိတာယအကျိုးငါတဲ့သဗ္ဗပါဏိနံဆိုတာအလုံးစုံသောတတဝါတို့ဟိတာယအကျိုးငါပွင့်လာတာဘယ်လိုအကျိုးငါတော့မေးရင်ကျုပ်ပဲပြောတော့မယ်ခင်ဗျားတို့လဲနေမှာမဖြေတတ်ဘူးသိတယ်မလေ့လာဘူးမသင်ကြားဘူးမမှတ်သားဘူးယင်မပြောတတ်ဘူးအဲ့တော့အခုမှတ်သွားပါမြတ်စွာဘုရားတဆူတဆူပွင့်လာတယ်ဆိုတာလောကအကျိုးအတွက်ပွင့်လာတယ်ဘယ်အကျိုးကုန်လို့ဆိုတော့ပိဿုပ္ပံအကျိုး တန်တရာအကျိုးလောကုတ္တရာအကျိုးပြန်ပြောပြစ္ဆုတ်ပံအကျိုးတန်တရာအကျိုးလောကုတ္တရာအကျိုးဒါစလို့ခင်ဗျားတို့အယတ်သားနားလည်တာမှတ်သွားခုနကမှတ်မိခြင်းနေပါစေအဲ့တော့တိပြစ္ဆုတ်ပံအကျိုးနိတန်တရာအကျိုးသုံးနိဗ္ဗာန်အကျိုးပြောပြစ္ဆုတ်ပံအကျိုးတန်တရာအကျိုးနိဗ္ဗာန်အကျိုးပြန်ပြော ကဲဒီတော့မြတ်စွာဘုရားဒီတော်တော်ကောင်းတို့ဦးဇင်းတို့အတွက်ပြစ္ဆုတ်ပံဘဝအကျိုးကိုဆောင်းနိုင်မဆောင်းနိုင်ဆောင်းနိုင်ပါဘုရားယုံသလားယုံပါဘုရားဒါပြင်မြတ်စွာဘုရားကိုဖရာတရားတန်ခါကိုကိုးကွယ်ယုံတဲ့ကိုးဘဝအတွက်လုံလောက်ပြီလားလုံလောက်ပါဘုရားပြေဆုံးလုံလောက်မှုရှိမရှိဖရာတရားတန်ခါကိုကိုးကွယ်ရင်လေမပြေဆုံးဘူးလားပြေဆုံးပါဘုရားကိုးကွယ်စရာနောက်ထပ်လိုသေးလားလိုပါဘုရားခင်ဗျားတို့ဆ
ဘုရားကမြတ်စွာဘုရားကိုကိုယ်ကရင်ပြေဆုံးပါအကျိုးလဲပြေဆုံးမယ်နိဗ္ဗာန်အကျိုးလဲအကျိုး၃ပါးအတွက်ဘုရားပွင့်လာတယ်မှတ်တာမှားတယ်လေဘုရားကမြတ်စွာဘုရားကိုကိုယ်ကရင်ပြေဆုံးပါအကျိုးလဲပြေဆုံးမယ်တန်တရာအကျိုးလဲပြေဆုံးမယ်နိဗ္ဗာန်အကျိုးလဲအကျိုး၃ပါးအတွက်ဘုရားပွင့်လာတယ်မှတ်တာမှားတယ်လေဘုရားကမြတ်စွာလောကီအကျိုး၄ပါးအတွက်ကြတော့မြတ်စွာဘုရားကလုံမပေးနိုင်သလိုလို အိမ်မှာ၃၈မင်းကအိမ်တွင်းကနော်ကိုကြီးကျော်လည်းမလို့ဘူးပခုတ်ကူလည်းပြည့်သေးတာပဲရှင်းလားရှင်းပါပါဘုရားအဲ့ဒါကိုယ်ကွယ်မှုမှန်လို့လားမမှန်ဘူးလားမှန်ပါဘူးဘုရားအဲ့ဒီပုဂ္ဂိုလ်မှာကိုယ်ကွယ်မှုအမှန်ရှိမရှိရှိပါဘူးမရှိရင်သူတို့ပြည့်စုံတဲ့ပြည့်စုံပံကျိုးရရမလားမရပါဘူးတန်တရာကျိုးရောတန်တရာဆိုတာခင်ဗျားတို့ကျိုးတို့နိဗ္ဗာန်မရောက်မချင်းခင်ဗျားတို့ကျိုးတို့အတွက်တန်တရာဆိ
ဲ့ပြည့်စုံမှုရှိမရှိအဲ့ဒီဖြည့်ရဲရဲတင်းတင်းခင်ဗျားတို့ဖြည့်နိုင်ရမလားသောပါလားဟိုဘိုးအောင်ဘိုးမင်းကောင်ဆိုတဲ့ဦးကြောင်ရားကောင်တွေလိုသေးလားလိုပါဗျာဟမ်ဝိဇ္ဇာဇောကြီးတပတိလိုသလားလိုပါဗျာကောင်းတာလို့ရင်ခင်ဗျားတို့မကောင်းတဲ့ဘဝလိုချင်လားကောင်းတဲ့ဘဝလိုချင်လားကောင်းတဲ့ဘဝလိုချင်ပါဘူး။ဒါဖြင့်မလုပ်မလဲ။ကောင်းတာလို့ကောင်းကျိုးလိုရင်မြတ်စွာဘုရားလမ်းမညွန်ခဲ့ဘူးလား။ပြစ္ဆုတ်ပံအကျိုးစီးပွားအတွက်ကောမဟောခဲ့ဘူးလား။ပြစ္ဆုတ်ပံချမ်းသာကြောင်းတရားတွေမြတ်စွာဘုရားရှင်ကိုယ်တော်မကြီးမိဘဝတ်သားသမီးဝတ်ဆွေဝတ်မျိုးဝတ်ဆရာဝတ်တပည့်ဝတ်အကြီးအကဲဝတ်အရှင်သခင်ဝတ်ကြီးကျွံဝတ်မလိုရအောင်လောကလုပ်ငန်းတွေအကုန်လုံးမဟောခဲ့ဘူးလား။အေးလောကကြီးပွားကြောင်းတရားတွေရောမဟုတ်ခဲ့ဘူးလားဟုတ်ပါဘူးဟုတ်ခဲ့တော့မြတ်စွာဘုရားတရားတော်နဲ့ကိုယ်ဘဝကိုပြည့်စုံအောင်တည်ဆောက်လို့ရမရမရပါဘူးပြစ္ဆုတ်ပံအကျိုးလည်းရနိုင်တယ်တန်တရားအကျိုးဆိုတော့မြတ်စွာဘုရားဆုံးမတိုင်းဒီဘဝမှာနေတဲ့လူဟာနောက်ဘဝပူစရာဟုတ်ပါဘူးဟင်တေပြီးနောက်ဘဝပူနေတဲ့လူဟာဘုရားဆုံးမတိုင်းလိုက်နာတဲ့လူလားမလိုက်နာတဲ့လူလားလိုက်နာတယ်ဘုရားကျင်းတတ်သလားကျင်းတတ်ပါဘူးအဲ့တော့ကိုယ်ဘဝကိုမချွတ်ယွင်းအောင်ကြိုးစားကြဖို့လိုအပ်မလို့อ่ะလိုအပ်ပါဘူးဗျာအဲ့ဒီတွက်ဒီနေ့อ่ะဦးဇင်းတို့မြန်မာနိုင်ငံအတွက်အထင်ကရနေ့တစ်နေ့လည်းဖြစ်နေတယ်နော်ဦးဇင်းတို့အတွက်နိုင်ငံခေါင်းဆောင်ကြီး
မြန်မာနိုင်ငံသမိုင်းတခြားလုံးမှာနိုင်ငံခေါင်းဆောင်နှစ်ယောက်ပဲရှိတယ်တယောက်ကဘုကျော်အောင်ဆန်းတယောက်ကသူသမီးဒီနေ့ဒေါ်အောင်ဆန်းစုကြည်ဒီနေ့တနင်္ဂနွေလုံးကိုခေါင်းဆောင်မှုပေးနိုင်ခဲ့တဲ့မြို့သားခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ရဲ့မွေးနေ့ဒါဝန်လို့ဦးစင်းကဒီနေ့ခေါင်းဆောင်ခေါင်းရဲ့ခေါင်းဆောင်ခေါင်းရဲ့ကျေးဇူးတရားဆိုတဲ့တရားကိုဟောပါတယ်လေ ပြန်ပြောခေါင်းဆောင်ရေးခေါင်းဆောင်ခေါင်းရဲ့ကျေးဇူးတရားဆိုတဲ့တရားကိုဟောပါတယ်ပြန်ပြောခေါင်းဆောင်ရေးခေါင်းဆောင်ဆိုတာအများရဲ့အကျိုးစီးပွားကိုရှေ့ရှုပြီးရွတ်ဆောင်နိုင်သူကိုမှခေါင်းဆောင်လို့ခေါ်တယ်ဟုတ်ပြီနော်မြတ်မသမိုင်းတခြားလုံးမှာခေါင်းဆောင်နှစ်ယောက်ပဲရှိတယ်အဲဒီစောရကတက်ခြင်းနောက်မှကျောင်းလာပြီးစောရကတက်ကြဟုတ်ပြီနော်အဲ့တော့လောလောဆယ်တော့ကျုပ်အငင်းခုံမလုံနိုင်သေး
ဒီတရားဆိုတာကိုမြတ်စွာဘုရားရှင်ရဲ့အဆုံးအမဖြစ်တဲ့အပ္ပန္နကတုတ်အပ္ပန္နကဇတ်တဲ့အဲ့ဒီအပ္ပန္နကဇတ်နဲ့ဧကကနိဗ္ဗာန်ပါဠိတော်ကြီးမှာလာတဲ့အပ္ပန္နကဝက်ကအပ္ပန္နကဇတ်ကိုဟောမှာအပ္ပန္နကဆိုတာမချွတ်ယွင်းတဲ့တရားပါတယ်မချွတ်ယွင်းကြောင်းမဆုတ်ယုတ်ကြောင်းတရားအဲ့တော့ ဒီတရားဖြစ်ပေါ်လာတဲ့အကြောင်းရင်းကဒီနေ့တော်ကောင်းတို့ကိုစပြီးသရီတေပေးနေတဲ့တရားလိုပဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသရင်သုံးပြီးတော့တရားဟောနေတဲ့အချိန်အနာတပိန်တထေးကြီးရဲ့အပေါင်းအဖော်တထေး900ပါတယ်လဲ900ပါဘုရားအနာတပိန်တထေးရဲ့အပေါင်းအဖော်နောက်လိုက်တထေး900 အနာတပိန်တထေးကြီးသူ့ရောက်ဖအိမ်ကနေမြတ်စွာဘုရားကိုဖူးရပြီးရာဇဂျိုကနေသာဝတိကိုပင့်လာတယ်မြတ်စွာဘုရားကိုပင့်လာပြီးတော့ဇေတဝန်အကြောင်းမဆောက်ခင်အချိန်ကြီးဒီတထေးတွေဟာဘုရားနဲ့တွေ့ပြီလားမတွေ့သေးဘူးတရားနဲ့ရောတွေ့သေးပါဘူးဒါဖြင့်သူတို့တွေကသမာဓိထိလာမိစ္ဆာတိထိလာမိစ္ဆာတိထိဘုရားနဲ့မတွေ့ခင်မှန်ကန်တဲ့အယူဝါဒမတွေ့သေးတဲ့အတွက်သူတို့ မျိုးစုံသောဘုရားမပွင့်ခင်ကနာမည်ကြီးနေတဲ့ပူရဏကတ္တပါတို့နိဂန္ဓတို့အဇိတတို့အစရှိတဲ့ပုဂ္ဂိုလ်တွေကိုကိုးကွယ်နေတာဒိဋ္ဌိကြီး6ယောက်ကိုကိုးကွယ်နေတဲ့ပုဂ္ဂိုလ်တွေဟုတ်ပြီနော်အဲ့တော့မြတ်စွာဘုရားကိုအနာတပိန်သရေကြီးကဇေတဝန်ကျောင်းတော်ကိုပင့်ပြီးတော့ကျောင်းတော်ကြီးဆောက်ပြီးတော့ကျောင်းအလှပေးတရားတွေဟောတော့မြတ်စွာဘုရားကတလံမြလာသောရောင်ကြီးတော်ကွန်မြူပြီးတော့ ပြမမင်းတို့ရဲ့တင့်တယ်ခြင်းရုပ်ရည်ယူပကာရမှာလဲလောကမှာမြတ်စွာဘုရားတဲ့တင့်တယ်တဲ့ပုဂ္ဂိုလ်သဗ္ဗေလှပတဲ့ပုဂ္ဂိုလ်မရှိဘူးအတန်တော်မှာလဲရှင်တော်ဗုဒ္ဓအတန်ထက်လောကမှာကောင်းမြတ်တဲ့အတန်ရှင်တော်ဗုဒ္ဓဂျိနသလားအဲ့တော့ရုပ်စင်းယူပကာရမှာလဲရှင်တော်ဗုဒ္ဓတဲ့သာတဲ့ပုဂ္ဂိုလ်ရှင်တော်ဗုဒ္ဓအဲ့တော့အမြတ်ဆုံးပုဂ္ဂိုလ်ဤအမြတ်ဆုံးသော တင့်တယ်ခြင်းကိုဖူးတွေ့ကြရတဲ့အခါကျတော့ရုပ်စင်းယူပကာရအားဖြင့်လဲလောကမှာအသာလွန်ဆုံးအတန်တော်အားဖြင့်လဲလောကမှာအသာရဆုံးဆိုတော့ဒီအတန်တွေဒီအစင်းတွေနဲ့ဖူးတွေ့ရတော့ဓာဟာအလွန်ထူးခြားတဲ့ပုဂ္ဂိုလ်ကြီးပဲဆိုပြီးတော့ခုနကတထေးငါးရာကတရဏဂုံစောက်တည်ပြီးတော့ဗုဒ္ဓဘာသာခံယူတယ်ဘာလို့လဲ နကောကသူတို့ဗုဒ္ဓဘာသာလေးလားဘာသာကြားလေးလားဘာသာကြားလေးအဲ့တော့အယူဝါဒချင်းတူသလားတူပါဘူးအဲ့တော့ဘာသာကြားလေးကနေပြီးအခုဘာလုပ်လိုက်တော့ဗုဒ္ဓဘာသာခံယူပြီးတော့ဘုရားကြောင်းသွားပန်းရေချမ်းစီမီလွန်စွန်းလူပေါ့အနာတပိန်သတိကြီးနဲ့နီးတူသွားတရားနာတယ်လို့လောက်ကြတယ်အဲမြတ်စွာဘုရားကဝါတွင်သုံးလတရားဟောပြီးတော့ဝါကျွတ်တယ်ဆိုရင်ပဲ ဇေတဝန်ကျောင်းတော်ကနေခွာပြီးဒေသသားကြီးကြွသွားရာဇဂိုတို့ဘာတို့ပေါ့ဝေသာလီတို့ကြွသွားမြတ်စွာဘုရားကြွသွားပြီဆိုရင်ဒီဒိဋ္ဌိဒီခုနကတထေးတွေအကုန်လုံးကဖះเจ้าမရောက်တော့ဘူးဘယ်ရောက်ကုန်ဘယ်ရောက်မထင်တော့ဟမ်အရင်ဒိဋ္ဌိတွေစီပြန်ရောက်သွားဟုတ်ကလားဒါကြောင့်ဘယ်လောက်တရားဟောထားတာနတ်ကတော်ကလည်းအချိန်တိုင်းနတ်ကလေးကလာရမှာဘိုးတော်ကလည်းအချိန်တိုင်းတက်ကလေးတော့ရိုက်လိုက်ရမှာဟ
ပါပြီလို့ဆိုတော့သူကခွေးမိောက်ကြည်တော့ဆွတ်တယ်လို့ပဲမဖြောင့်နိုင်ဘူးဟင်အဲ့တော့သူတို့အယုံအယူဝါဒဟောင်းကိုဆွတ်နိုင်သလားဆွတ်နိုင်ပါဘူးအဲ့တော့ဖះပြန်ကြွတော့ဖះမရှိတော့ဘူးဆိုတော့သူတို့အရင်မူလလက်ဟောင်းမိစ္ဆာဒိဋ္ဌိပြန်မဖြစ်ဘူးလားဖြစ်သွားတယ်ဒါကမြတ်စွာဘုရားဒေသစာကြီးလဲလဲပြီးတော့ဟွာဆိုတာဝတိရောက်လာပြန်ပြီဟေးဖះကြွလာပြီဆိုတော့အိုးအိုးအိုးနဲ့ပဲပြန်
Yami Bodhadara Nangi Sami Damadara Nangi Sami Dangadara Nangi Sami Lobi Yami Hopalai Ero Miyaswa Vya Shiye Bodha Vada Payama Shiye Vada Jya Yambyo Payama Shiye Mai Sadehti Pokwa Kaya Dhaluva Suja Vada Payama Shiye Payama Shiye And I'm just a bit of a yell out of whatever that here go long. Can you jab yell? Can you be up? Yes, I'll be at the car. Did the side you draw up yammies or a bay of yammy? Miss I did be out of yammy. The Luan and the Jingan and the Jane, they don't even hear your lie. Yes, I'll be out of pin and the Abuzor and the Adrua takes on Amelie, Piada Galulu, John of Galulu, that the Joshua, she's on the look, Amelie, the Awaris who let the Ru sound bandy tobo, no? She's on. Oh, Mesa, they did love Yamisu, let the Roshi Dunga. Oh, like Ujong Jari. Sula. Hey, Sile. Mimula and Amule. Mimua, Neno Yapo Bom. The Bobala. Nara did a Sambia, Sambia, that had a Yuan Manamia Ujong Yapo. Hey, dog. No? Who was so let the Roba? The best Sule? Roba. Man the last rock. You man see the la. Pyo mother you? Sure. Come, yes, of here, that now, come here, Bajan Google. Pay Junga Google. Gee, come here, Baba Dario. Yes, of here, Yola. Deao. Tangao. Pay a dear than our Pay Junga Google. เออไอ้อเลงงาคุผีไล่ได้กะลีนี่ตารุตารุตารุจันเนี่ยหลุดออกกรรมตะกาชื่ออะตินท้าวีดาตองไล่ไม่ผีดาผู้สู้เค้าเนี่ยโตโตลีวีนี่ดีเนี่ยหลุบอกเมษวาพญาติโลกมาปิสุปันโลกตุโลกตารุอีปิสุปันอโจตันตยาอโจนิพพานอโจงาป่นลาเด้หลุไม่บอกล่ะ ทีนี้พุทธบาทาหมั่นเนี่ยเมษวาพญาโกกวยตาเบจ้วงอ่ะเลยปิสุปันอโจตันติอามะเลนิพพานตะคูเรมาเปียวเนี่ยนิพพานตะคูเรลงนี่ได้หลุนี่เนี่ยดิเดปาล่ะเตยอมมาบ่าวนิพพานซ้องชะลงนี่ได้หลุสุดีปวยโกยอมมะล่ะอูเปียวมะเลยเด้อเค้าเนี่ยรู้ชินล่ะจี้เจ๋อยอมมะเลยปิสุปันซีวาเค้าเนี่ยรู้โลจินมะโลจินปิสุปันซีวาโกพญาตาธนาเป้ไหนมะเป้ไหนเอ้อล่ะอี้จี้เด้จองว้าฤลงมะเลยจ้ะเนี่ย ရှင်းလားတလောက်အော်ပြီးဟောနေတဲ့ထဲကကိုမှဲတော့အရဲ့ရောက်မှချမ်းသာမဲ့ထင်ပြီးတော့ဖះဆန်းကြီးအရဲ့ရောက်ပြီးအားဆိုင်ဖွင့်เนาะစံပြရွာတဲ့ပြီးအားဆိုင်ပေါ်ဆုံးသဘောပါလားပါဆံပြပြီးတော့ဆိုအရဲ့အများဆုံးရောက်လို့ဟင်ဒါဆိုလမ်းမှန်ကမ်းမှာဖြစ်မလားဖြစ်ဘူးဟိုမှာဗုဒ္ဓဘာသာနေရာတွေတဲ့သွားကြည့်လိုက်တဲ့အရဲ့ဆန်းကြီးပဲအရဲ့ကြောင်ညာနဲ့အရဲ့ဆန်အပေါ်ဆုံး ဒါပေမဲ့ဒါဟာဖရာသာသနာကိုယုံလို့လားမယုံလို့လားတကယ်လိုက်နာနေတဲ့လူတွေလို့ပြောလို့မရဘူးဘုရားဘာသာသင်္ကန်းကိုငါတို့တည်တည်လင်ငါနိုင်ငံရောက်ခဲ့တယ်ဘုရားဘာသာနိုင်ငံကြီးပဲအရက်ဆိုင်တစ်ဆိုင်မှမတွေ့ခဲ့ဘူးအဲ့တော့အရက်ဆိုင်မရှိဘူးလားရှိတယ်တဲ့အရှင်ပြအရက်ဆိုတာပုံးလို့ရတာတဲ့ဟိုကြောင့်ခိုးဝဲလို့ရတဲ့နေရာမှာရှိတယ်တဲ့ဟာကွာပါကွာဗမာပြည်မှာအထင်ရှားဆုံးကအရက်ကြ
ဒီကိုယ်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 ကိုယ
Okay, makhuwa siwa syarane lu, kobi siwa syarane lu, berdua canda le. Piro piro lah, yongji awa yang lu. Kau kore luwa, amieran cangja ni ada, tu kore le lumi masuare, amieran kore ni awalnya jansi ni ada, pasan doji bayi biro, puli lawan ni dah biu, mahuk dah luwa luwa, amie puli lawan ni dah, meji lai. Di dalam jiran negu di deh, yahan mahuk dah luwa le, eri mahuk dah luwa le, yahan nyenyi muni naimu, siapa? Lu mahuk dah luwa le, lu piang piang muni naimu. Mana lode luga benya masuk ben benkam masuk nyenjan ni de, kena. Enam makobe share luna kobi share lu baru china de tenlo. Kuma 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 hein lay hau lay chain lay chau lay mak kamera wara piang doara, dah cuk piang ini demi upi uma. Kena, bauda bata sura dah kore, yang cije kengai mama ne yati lu belau ngan ni mama ne belau buka. Mama na malu ya jinnya, cahaya itu tidak luma bukan pada. Siapa na? Eh aku, nara benda tiada tengah jinni, naulai ngaya. Yang soal biasa lah yang dulu bapa daro. Biasa biang doain. Biasa biang yang labi. Biasa biang doa biang bi. Okay, dia dulu mah kayu je kayu kayu lolo. Tada na ye ane tadau. Tidak lah. Mati bu. Eh, lo change pun ni lo, nau tidur ni, mian suap dia tan yau nua yo. Yau tu lah, mian suap dia nau tak habian jual lah lo. Pangwen jengah le time ni, yahan ni le time ni, siapa? Siapa si tu na, eri luar ya, sun lau na, siapa masih lau no? Hoi no? Siapa si tu na, dia na lara, siapa masih? Mula lo. Eh, lo siapa si? Bukan pada, siapa masih? Macam ni di luar ni jadi pihah suro. Eri tertinggi ayah gua, mian suap dia, amin ni kore. Sekarang orang korea bawa amik ni so, amik sura sekarang ibu perhati sama, no? Biasa apa aja, muda ni, sekarang ni lang korek, kopi lo lah, lara mata sihir, mili, menu dulu lom ni so, hot lah, mama ni apa? Menyanyi mu, biasa apa aja, nyanyi le bukan sura, siu, biasa apa aja, bondo, kando, nyando, deguro ni jauh, biasa apa aja, si mau jauh ni, nyabio ye le lu, siu, elok menu dulu lom ni ngasih, interview ngasih, interview lom ni sura, hot lah. Kau baru kamyah, oh, re, atinya kemeiro, baru le, apa je? Atinya kemeiro, re, mangkang ne gang zong gang gu yue chen nang zuan, si jau, atega. Gaun-zaun-gaun-nau malaik mīgē jālū. Ajo sīvā pietvājārē pōkūrī. Gaun-zaun-gaun-nau gu yong-yong-chī-jī laikē jālū. Jēzū miyātvājārē pōkūrī. Athin-shā-shīgērē kwa. Miyāsvābhyādīlūbhyōr. How we know? Arimāshīrā, anāmāshīrā, isyānānāgā thābī dāumāne. Shībhyā. Yakub Yesus bermaru di terhiri terjuari ha. Mangane usau munaugu malai nai. Kogue mugu. Yong yong cici piap piap dada makogue nai jare adue. Ibu guru. Bayang berapa sih dijara demi doru. Mian mian deita piap babi. Adega belu dapu guru ha. Piap si geja bido belu bu guru. Cizu miangere sura. Demi doru ah sentanajengu cang piuye tiaw. Soma biro mubahaya subi isyanana tauman. Tauman oma. Ehe re adega bara nadhi bima biamara menyi ocho nero. Bara. Bara nadhi bie biamara menye. Nakhetala. Aloma mire no. Be bima. Menga. Ta pampura badam yama lumiore ne masayne zagaba. Para nadi bima biamara menyi ocho nero. Tiaw dopi nyasi lekong deha. Leda ngaya ne kongyong kongwe lo. Leda belau. Pinyasi lekong de. Pare. Ero tuga usang biro ma. Kaungsang lo biro ma. Ayangwe lo da. Tu nao lai belau siro. Nao lai ngaya siro. Ero,
ตะคู่ตอกาละมาอะยาวแห่ลุบผู้ด้วยโอ้เวลันตีคองเนี่ยกันตายะขยี้ฤดูผัดพี่တော့กုံยองกုံแห่ลุบมั้ยเวเวทวบีเมียๆยาวมาอเมียซ้อเมียๆยะฉันตามาสรอกสีวาชาณีเนี่ยปกโกฤบีบีอะยาวแห่ท้อจะผู้กုံปิสีฤสู้จะแลฤนวฤปัญญาเซญะลุบนี่ตะโลไอ้บารณตีปีมาเว้ตะชาตอแลกုံเตะตะหยอกกะแล เล่ดา900เนี่ยอตู่ครับพี่เนาะกုံยองกုံแหวลุบผู้ปิ่นนี่แหละสรุปตรุกုံยองตั้วแม่เฉิงอ่ะตะฉิ่งแท้ဖြစ်နေပြောกုံยองตั้วแม่เฉิงอ่ะဖြစ်နေပြောဒါဖြင့်ตั้วแม่ခยีကိုปัญญาရှိแลกုံเตะอ่ะဒါဆိုရင်သူတို့เบဟုตั้วมาလဲตั้วส่งซ้ําๆเมซ้ําဆိုတော့ตั้วแม่ခยีကလဲตูနေတယ်ဗါတဲ့ ตั้วแม่กุยะแลตูนี่แหละตั้วแม่เฉิงก็แลดูนี่แหละสรุปตะฉิ่งเนี่ยล้านคยีตะคู่โหดีน่ะพั่วตั้วเยแหล่บ้องบ่หลอกผิดตั้วแหล่บ้องตะฉ่องสรุปแลตะถองส่วนยิ้นล้านมาตั้วเยลายิ้นณีเยถ่ายิ้นซ้ายิ้นตอกยิ้นกฤษอวะวะมาอศีปีไหนมาบ่ล่ะ จัญจามุฤဖြစ်မဲ့တခါအယောင်းဝဲလှုပ်တော့လဲနေရာလူရက်ပြီးရောင်းရရင်အစဉ်ပြေးပါမလားပြေးပါဘူးဗျာမပြေတော့ဒီဘက်ကပညာရှိလဲကုံတယ်ကြီးကဟိုဘက်ကလဲကုံတယ်တယောက်ကိုပထမလဲကုံတယ်ကဒုတိယလဲကုံတယ်ကိုတွေးဆုံရအောင်ညှိနှိုင်းရအောင်ချင်းအချင်းချက်ပြုတ်ပြီးတော့သူတို့နှစ်ယောက်တွေးဆုံတယ်တွေးဆုံပြီးတော့ငါတို့မင်းဘယ်နေရာကိုသွားမှာလဲဒီနေရာကိုသွားမှာဘာကုံနေပါလဲဒီကုံဒီကုံပါတယ်အေ
ော့ဒီလိုဆိုရင်တော့မဖြစ်ဘူးတဲ့တို့နှစ်ဖွဲ့အတူသွားရင်အယောင်းဝယ်မှာအကျိုးမြတ်များဖို့မလွယ်ဘူးဒီတော့တို့တွေရှေ့နောက်ခွဲသွားမှတော်မယ်အဲ့တော့မင်းရှေ့ရသွားမလားငါရှေ့ရသွားမလားဆိုတာငါတို့ရွေးချယ်မှဖြစ်မယ်အဲ့တော့ငါကအကြီးဖြစ်တယ်ကွာတဲ့မင်းကိုဦးစားပေးမယ်မင်းကြိုက်တယ်လို့လုံးတဲ့ရှေ့ရသွားမလားနောက်ကသွားမလားဟုတ်လားကဲတို့ဒကာဒမတွေဆုံးဖြတ်ပေးပါဦးရှေ့ရသွားမလားနောက်ကသွားမလားဟမ်ဘာဖြစ်လို့အဲ့ဒီမှာမဲခွဲရမယ်နော်မစိုးပါဘူးအဲ့တော့ဦးစားပေးအနေနဲ့ပြောလိုက်တော့ဒုတိယလဲကုံတွေကစဉ်းစားတယ်သူအကြံဉာဏ်ရှိတယ်အကြံရှိတယ်ပေါ့လေရှေ့ရသွားရင်ငါတို့နွားတွေကသူများမစားရသေးတဲ့မြက်ဦးကိုစားဟင်းသီးရင်းရွယ်လဲငါတို့ကရှေ့ကနေဦးဦးဖျားဖျားစားရရေဆိုရင်လည်းအကြည်တောက်ရမယ်ဟုတ်ပြီနော်အဲ့တော့လမ်းဆိုရင်လည်းရှေ့ရှေ့ရလူတွေမသွားသေးတဲ့လမ်းဖြစ်နေတဲ့အတွက်ငါတို့ကသာသာရရသွားရမယ်အဲ့တော့မြက်အူးစားရမယ်ဟင်းရွက်အူးစားရမယ်ရေကြည်တောက်ရမယ်ဒါကရှေ့အရင်သွားကျင်တဲ့ဒုတိယလဲကုံတဲ့ဆုံးဖြတ်ချက်နောက်ကြတော့ဈေးကလည်းငါတို့ကြိုက်တယ်လို့တင်ရောင်းလို့ရတယ်ဆိုတော့ရှေ့ကသွားချင်းရဲ့အချိုးကျေးဇူးကိုသူကဒီလိုတွက်လိုက်တွက်ပြီးတော့မှပထမပညာရှိလဲကုံတဲ့ကိုဟာကျွန်တော်တို့ရှေ့ကသွားမယ်ဒါဆိုရင်ခင်ဗျားချိန်နှံ့မလားဆိုတော့ပညာရှိလဲကုံတဲ့ကစဉ်းစားတယ်သူကလည်းသူ့ဖွဲ့အတွက်သူစဉ်းစားရတယ်ဟင်းငါတို့ကနောက်ကသွားမယ်ဆိုတော့အရင်ရှိရလူတွေစားသွားပြီးသားမြက်ကနေပြန်ထွက်လာတဲ့မြက်နုလေးတွေထွက်မှစားရရင်ငါနွားတွေကမြက်ချိုချိုစားရငါတို့တွေကလည်းသူများခူးပြီးသားဟင်းရွက်ကနေအစ်စ်ပြန်ထွက်တဲ့ရွက်နုကိုစားရတော့ငါတို့ချိုချိုမြိမ်မြိမ်စားရဟုတ်ပြီနော်ရှေ့လူတဲ့ရှေ့ရသွားတဲ့လူတွေကရေမရှိတဲ့နေရာရေတွင်းတူးသွားမယ်သူတို့တူးသွားတဲ့ရေတွင်းတို့ကအသာတကြီးတောက်ယုံမယ်မကောင်းတဲ့နေရာအဖို့အထစ်လမ်းတွေသူတို့ပြင်သွားမယ်သူတို့ဖြောင်းပြီးသားလမ်းငါတို့အသာကြီးနောက်ကလိုက်ယုံပဲဈေးနှုန်းတတ်မှတ်ခြင်းဟာဇီဝိတ္တန်တွေချခြင်းနဲ့တတ်ခြင်းနဲ့တူတယ်တဲ့ဈေးနှုန်းချမှတ်ခြင်းဟာဘာဖြစ်လို့လို့ဆိုတော့ဘယ်သူပဲဖြစ်ဖြစ်အယောင်းဝယ်လို့ရင်နည်းနည်းမြတ်ခြင်းလားများများမြတ်ခြင်းလားဩ
daru daru, kong tu jare, no? Nene mia da gong la, mia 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 da gong la. Pura bata wani, bab si mana juga cajena, no? Turup si lain di time apa? Mia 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 da gong ni. Sura tuba kuba beroma, ciu. Macam itu nene time bi mui tua. Siapa lah? Nene bama lumiuri ye, aci nga mana ni? Betul tete. Kuzian mogo ta, mogo ma mui, mogo ma cila lah. Mogo mewa, ho down mama ni le, lamban satu ye, abadan kekhe. Si rumah la lanjang udah jauh macam si dia boleh. Ada mandiri apa le, kombi sini ni ada sura. Mulai hulu, mau uja, mau yalu, cawu ye cilu, darah cobi soi. Ho darah ga cura, belau cure, pialu maya uya le, mesti dewu. Cawu ye jalu, darah cure le, sura ne sanzi ya nasab je tuan. Eh? Tataman tama, eri darah, telah lau cawu mara soi seza te tuan. Eri ma, uzen lo mogo mio ma, alon cimuan zia kau ne, panchab eh. Manula sura kalaji tiap sih le, kalaji mida zu sih le. Eri kalaji mida zua, uzen lo dua, cizu amdam nyawa le. Tuga betayu di, bebamari zide tu mudepu. Piro tathiri a tiri a day me tathiri sura mewa, tu nyawa nyadara si mesiu. Ata tuga pasan sih do, raja bule sura sih mea sanggong be, sih mea pe gong be, jalo lupan le. Ata eri kalaji beroma meyau. Tua, mana pasang siri lulu ngam yang mulai, oh pasang masih le tu tiri, saya nombor le lugu, miam miam darah yang ne, pula lulu le mabeu, nino karang wanita, tapi yo tapi bayu tua, karang wanita, mabu ne le, ngam mama ngat ayu, mana mengat siya ule, mana ngat yang ngalang ngat bilu malai le, kai, boleh lah. Tu saya mah, beroh mah, licin, tenang, cingguh, mama musa masih dia. Tu datu mili asa tu, mienya uang seni lah. Tiga ni ti kurang si yang dua. Beroh mah, sanu, siru, yang lu, licin, yang ni lelum siu. Cai deh si mah si, si, tu mienya teh, mayam. Tama aziwan le, loga insa dua dua, cahna lagi dah, ijan lagi dah. Siapa? Telua, uzen lu, tamu bego dua ye ne, tu. Ni tuan gua dorai buku dia orang tu ya. Di cawan lu piao piao tu, alah cawu le, le puni piao alah cawu le. Tapi lo kong yulon lo, tapi lo mule kong lo. Tama aziwa gua, miasa piao semua day. Piao piao mama, loga insan tau kerja pada piao le. Di ni di berdua mah, bantu kaya udah lo, siap. Hebat lah. Tuh bawa bila. Elok miam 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 day kong dah lah. Kek belu miam dah kong le. Mia, mia, da, da, mia, da, kau ni. Tubo, gobo, tube, mia, da, awam, cida, boh, melu, abula. Edo, dunia lu sura, pertama lu tamat deh zina gu, layu mesuro, kuga batu gu, ma, lay bintan ni zia melu rok. Emana, apa yang mungkin mula? Si lu tau, yang tua deh zina, yang yang mesuro, cah yang ni gua, cah yang tua yang mesuro, si kopi yang ni zia. Malu roh le tu, apa yang kena ni? Tiada, dah dudia luya senja je. Eh, apa pertama luya senja je? Eh, apa pertama lekong dia, dudia lekong dia. Kau mihi ni, ngaji menga ayen tua mesu tua ni, ngut tuh telah gue nala lau. Menu tua bi piano me cing lau mang, aru dia satu me hi ke toja, cengnya entah dah suro. Dudia lekong dia, tu sompia cie dah ayen tua de. Le dah berlau ni. Ngaya aku usang biro ma cua babi tu ya si sendai. Soro cua tu aja lo lama. Pertama lekong deh senjat dulu. Mie usah me soro. Aku usah ya ulah. Saro mie nula mie jana. Eh kamera di negeri jero. Hujung boh yang kong suai dah doro. Lo hoyu ame doro. Soro dulu mie nula jana mandi deh luri ma hobe. Kamera di mana jero nuansa cuy ni jero mandi ulah. Eh lo aku usah deh soro babi lo. Mian jian ni sah, kau belai, hiu aku logo, eh, hiu jian ni bermu dua gula, eh, elok dulu dulu ya, dulu manja ni nanti akan idee la, elok lanjut arah le, mabie bie macamui la le, alon dulu macamui yang biu bie bie macam doa gula, alon pemban doa doa jat,
ตั้วไปတော့ไอ้นี่ก็นี่เยรื้นเยไม่ရှိတဲ့နေရာเยรื้นตู้จักเยชาจักเนาะตောက်เยด้วยเลุจักดิโลเนี่ยชาพွေးเนี่ยตั้วတော့နောက်ဆုံးမှာกันดายะတစ်ခုကိုဖြတ်ရမယ်ပါတယ်လေအဲ့တော့กันดายะဆိုတာကตรองก้องတို့เตกันดายะอารมณ์จักဘူးတယ်ဒါပေမဲ့กันดายะမှာ 5မျိုးသောကန္တရာရှိတယ်စောရကန္တရာဝါလကန္တရာနိရုဒကကန္တရာအမနုဿကန္တရာအပဘက္ခကန္တရာဆိုပြီးကန္တရာဘယ်နှမျိုးစောရကန္တရာဆိုတာသခိုးတွေနေတဲ့ကန္တရာစောရကန္တရာဆိုတာသခိုးတွေနေတဲ့ကန္တရာဝါလကန္တရာဆိုတာသားရဲတိရစ္ဆာန်တွေရှင်သေးတို့เนาะကြားတို့အစရှိတဲ့အမတန် ရက်ဆက်ကြမ်းကြုတ်တဲ့သားသားတော်တော်တွေကိန်းအောင်းနေတဲ့ကန္တရာနောက်နိရုဒကကန္တရာဆိုတာရေလုံးဝမရှိတဲ့ကန္တရာဟုတ်ပလားနောက်တစ်မျိုးကအမနုဿကန္တရာဆိုတာဘလူးတွေကြီးဆိုးတဲ့ကန္တရာဘာကြီးဆိုးတယ်ဘလူးတွေကြီးဆိုးတဲ့ကန္တရာနောက်တစ်ခုကအပဘက္ခကန္တရာဆိုတာစားပွဲတောက်ပွဲအသီးရွယ်ဘာညဆုံးဘာတစ်ခုမှမရှိတဲ့ကန္တရာ ကန္တရာဘယ်နှမျိုးလဲအခုလဲကုန်တဲ့တွေဖြတ်မဲ့ကန္တရာကတကယ်ကတော့နိရုဒကကန္တရာဆိုတော့ရေမရှိဘူးဘာမရှိဘူးအဲ့ဒီကန္တရာခရီးတစ်လျှောက်လုံးမှာရေရှိတဲ့နေရာတစ်ခုမှမရှိသလိုဘာနဲ့ရောပြောနေသလဲဆိုတော့အမနုဿကန္တရာဆိုတဲ့ဘလူးတွေနေတဲ့နေရာလည်းဖြစ်နေတယ်ဘသူတွေနေတဲ့နေရာဖြစ်နေတယ်ဒါဖြင့်သူတို့ဖြတ်မဲ့ကန္တရာသည် ကျန်းတန်းတဲ့ကန္တရာနှမျိုးရောစနေတယ်တခုကဘာမရှိဘူးနောက်တစ်ခုကအဲ့တော့ဘလူးတွေကိန်းအောင်းနေတဲ့ရေမရှိတဲ့ကန္တရာဟုတ်ပါလားဟဲ့အဲ့တော့ဒီကန္တရာရုပ်ဖြတ်တော့မယ်ဆိုတော့လဲကုန်တဲ့မူကသိပါတယ်ဒီကန္တရာဒါမင်းတို့ငါတို့ဒါရေမရှိတဲ့ကန္တရာအဲ့တော့ဒီကန္တရာငါတို့ဖြတ်ရရင်ခက်ခဲလိမ့်မယ်ပြင်းပန်းလိမ့်မယ်အဲ့တော့ရေတွေစုကြဆောင်းကြရေလုံလောက်တင်ကြချက်ဖို့ပြုတ်ဖို
ซุบิ่ดอแกกานายะคยิ่ผัดจะเมซุผัดดอกกานายะคยิ่โกตะเกยดอตรุละฉิผัดเอริมาปะทะมะตะเยนะเยผัดปี้เดคะลูเรเลกานายะเลตั้วเรซอดอญะอะคามาคยิ่ถั่วยะเรนี่ขวานี่ขามาซะเรฉะปี้ดอนวาเรมะตั้วไหนลุอะยิ่อาวาตะโทปี้ดอนี่ขามานาเฉ็บยุบซาบ่อสรตัตตะยะเยนิวินยีติยออิฉิ นี่เลเอบีโดถั่วจะซูโซถั่วแต่เฉยมาชิดเตะเนี่ยก็หนีพี่รอหลุตะไตก็ตะคาเด้จาโยจาซวยจี้ดิซาจาเป้จี้ดิโมจาเป้จี้ดิซ้องพี่รอนี่มะวินนี่วินยีติยอบ่ลีนี่เลไม่วินตะวินเฉยเลมาเล้เนี่ยตะไตลาเด้ยีดิแลซูโลชွ่นชွ่นปั่วดิแลปี่ลุ ဆိုတော့ပျော်ပျော်ပါးပါးနဲ့တချင်းနေဆိုပြီးလာတော့ဒီဘက်ကလှဲနေပြင်ပြီးခီးထွက်ကြတော့မယ့်ပုံကိုတွေကဟာဟေးကြီးစမ်းမအောင်ဟွာရှေ့ရလူတွေကြာရိုးတွေစာကြာဘက်တွေမိုးပြီးတော့ကြာပန်းတွေနဲ့ရေတွေလဲရွှဲလို့ချွန့်ဘက်တွေနဲ့လာကြတာဟေးကြီးကြအောင်မေးကြစမ်းမအောင်ရှေ့မှာရေရှိသလားဆိုတော့လာတဲ့ပုံကိုတွေကိုမေးပြီးဒုတိယလဲကုန်တယ်မူက เฮ้ยตีนโนเบยอ่ะล่ะโหดิชื่ออ่ะล่ะโหชื่อมาญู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 เนี่ยตุ้ยล่ะอะเมเทียนอ่องเทมมาญัตนี่ใบณีวินยีติยอสรอกกานายาเเละมาละชื่อมาเนเนเซ็งญูญูโลโลบาโลโลผิดนี่เนี่ยหม่ายต่ายต่ายนี่รอไอ้เนี่ยลาแก่ดาเเละตีนโนอ่ะจี้อ่ะดาจาแยกดิจาซูดิเเละไอ้นี่มายีกันดิอะมะลียีกันจี้ดิอี้จี้ดิเนาะจายูจาซวยดิเนี่ยโมบาเลยัวมายัวโหยอกดอกนีนโนบามาปูเสียมะรู้งารู้จี้ดอกแลมาชั่วนี่เนี่ยสรอก နောက်ကလဲလဲကုန်တယ်မူကဟုတ်သလားနင်တို့လဲရပါသေးလားလဲဟိုဘက်ကလူတွေမေးပြီအာကုံရောင်းကုံွယ်သွားမလို့ကန္တရရဖြတ်မှာဆိုတော့ကုံကနင်းနေပါဗာမြမ်းမြသေးရရေမြမ်းမြဗာမြမ်းမြသေးရတယ်ရေနဲ့စားနာရိတ်ခါကများနေတာနောက်ကလဲတွေကဒါတွေပဲလို့ဆိုတော့အမလေးမလို့ဒို့သာကြည့်ဒို့သာကြည့်ဆိုပြီးမှသူကတချင်းတကြောကြောနဲ့သွားသွားပြီးသူတို့မမြင်ွယ်ရလဲရောက်ကြောအဲ့ပုံကိုတွေကပျောက်သွား ไอ้ปกติมาเลยเนาะเออเค้าไม่รู้เดี๋ยวเราสุติมาเด้เดี๋ยวเราป้าพี่ตาดิวะเนาะ
But Luriga Lenza Jinlu Lunara. Time Legon Dega Naga Luri, Manaimu, Naga Luri, Ha, that's why Nuari pay money, Wang, Aruji, the Tangajazu. So Lego there, eh, did I so in Shima, Nunu, did Nyan Yakila, Dwan, do Yaubiwa, Eron, do Tanyaza Lau, Denta, Janari go Chalajazo, Saremaro, a Gong Chare, Lupio, Tanyaza on Mabaro. No? Ye gono, ore gono, don't be a quabbie. No? Speed up. Gay, Garu, one bob on a key set jazzo, so we set ya. And a denyalon, can you say, Maneo don't nebu? Dowsia, ye see dela. Dowsia, hello, Chebio Saziale, Machido. Ye gon't have you, Kevigo. How we know? And a drudre, Nilema, Nareka, Yika, Sazia, Machido. Nebu and do what Dowsia yele, Machido. Along Peman, no one video, Dokam Yabula. Tame, he bong de ma, Pinya, Shido, and Machido. Gongzong, Gongla, Gongzong, Yan. Yan, Gongzong, Dido, now like Along Peman, no one video, Dokayap. Along Ane, Nebido, Malone, Yanni, Lesa, or Noale Matana, I know who? Lule? Matana, I know who, so Nyayo, Dobadulam. Okay, Along Baza Piedwa. Tinadala Panyanlu Tumia Biozia Biozaga Yo No Go by Athena Machine Machine The Lanlo Malay the room of Pemamula Pemane who now so generally Aumi and Wadala Piazidwa and a lay gowns on being Along Palooza Midwa Eh, the la Gwendala Lao Nila Jaro Pinyashi Patama Le Buga Tu ledari su ke ngaru hokawne tuara nalalau shibi di chen lau su duro piyan lalau bi ganaya le lon lau bi. Ero duro di tuaja su su tuaja ro. Tu tuat hare dai saya re miyaka. Mien nu kum saya ula. Noari mien nu kum saya re henyue. Nu kum saya re tau yi. Ayyante mi piy ula. Piyato tu tuat hare dai langa le shi lu re. Piu piyan tuare lama alwergu atarji tualu miya ula. Okay, Lido, Padua Pinya Bushile. Lajao, Dudi, Patama Lemuga, Dudia Lemu, Vivaneka, now giant to Bioba Lame, Achana, she, Niamashide Pogo, Pare Achiane, Niana Maduno, eh? She Luala do Jana do Majamula. Diamond account so a chanjo, a mamma, Queja, Nine, Niano. Machido, who, Duro. Dudia Legon then a Lengaya, Neleda Naya, Baza Midwa. Dudia Legon then Muga, Pinya Si Legon then Bibi, Dudra Tare Dai, Noari, Mianu Saro, Amishula, Chojo Mimi Sare, Hinya Nu, Chojo Mimi Sare, Dawi, Dongi, Yandi, Lega, Langa, Le Pibi Bida. So we are the road to Ajara, okay, Javare, Turubio, Kanaya Yau, Payau. Kanaya Yau, Pinya Si Legon there, Chile. Daha Niro de Ga, Ye Machine Ganaya, hey, Ero Ye Susan Yamino. Now the Kushi did it. Ye Machine Ganayama, Puto Ebido, Amano da, so that Balure let Jiso be needed. Hobino? Ero, to the way they were the Kare, Ye Susan, Yeka Susan, Alo, and Yan, Timbida, and the Chechem Shabu, Ledangaya, go so. Lodo Kore. Makore. Leda Lodo Boga. Ero leda ludo kovido la. Menu aku piame kiyiha, taminya kiyimobu, ganaya asagani eson ganaya rema, ba loma mashiule. Ye loma mashiu, now bodu shire. Balure shire, menu narugu, tapia satama, balure shire dwe, nazagago, natoma, na kinde de niva, na piore asima dainoba. Na madibe ye de kwama menu yumdaujane. Hobulai. ตะเกรอไอ้หลุขี้ကိုตั้วจาไปဆိုရေတောက်မဲလို့ဆိုရင်အားလုံးတညီတဲ့တောက်ရတယ်သူညီတဲ့ပမာဏနဲ့သူညီတဲ့ Ero ai sema tissa bau mapa buro lure ero menu alo tissa shijava
ตะอู้ตะหยอกก็ทิศาผ่องยินตะพั่วท้าลงเปศีแมเอ้อง่าง่าโกเมนุยงดล่ะอะยินไม่ได้หุบล่ะเอ้อกูก้องซองกูบาลุโหอยู่ยงจีบ่โหลเด้กูก้องซองกูไม่ยงจียินไอ้ดิลันคีออกเปลี่ยนได้มะล่ะเอ้เอ้อก้องซองสกานหน้าท่องบ่ว่าก้องซองบ่มายงจีบ่ชีบ่โหลอะมะโหลอ่ะเมนุง่าโกยงดล่ะเด้ยงเด้ยงยินบะดุสกาอะไตไล่นา ကောင်းဆောင်စကားနဲ့လိုက်နာကြငါ့ကိုအတိမပေးပဲရေတခွက်မှမတော့ကြနဲ့ငါအတိမပေးပဲဘာဖြစ်စီးမှဆွန့်ပြစ်ချင်းမပြူကြနဲ့ဟုတ်ပြီနော်အားလုံးဟာဘသူအဆုံးမြထိုင်သွားမလားကျင်납ပြီလားအားလုံးဟာသဘောတူပြီတစ္ဆာခံပြီဆိုတော့မှကဲစကြစို့ဆိုခီးထွက်ထွက်တော့သူတို့နှစ်ရက်သုံးရက်မြောက်ဘလူတွေကလည်းချောင်းနေတယ်ဒီပုဂ္ဂိုလ်တွေအလွယ်တကူရနိုင်မရနိုင်ပေါ့ကြည့် ကြည့်ပြီးတော့ခုနကပြောသလိုပဲခန္ဓာရဲမှာနှညာအိတ်၃ရက်ဖြတ်ပြီးပြီဆိုတဲ့အချိန်မှာစောစောကလူတွေနဲ့တွေ့တဲ့နေရာမှာပဲတွေ့ပြန်ပါပြီစောစောကလူတွေလိုပဲသချင်းနေဆိုးเนาะဘလူတွေကကြာရိုးကြာစွဲတွေစားဝါးပြီးတော့ကြာဘက်တွေစောင်းရှုံဘက်တွေနဲ့နွားလဲတွေရောလူတွေရောဆိုလို့ပေါ့လေဒါရေတွေရှိတဲ့ပုံစံမျိုးဖန်တီးပြီလားဖះလောင်းနဲ့တွေ့ပြီတွေ့တော့ဖះလောင်းကရှေ့ဆုံးကဥဆောင်သွားတယ်အဲ
ကြောင့်ဒီကိစ္စကလေးကအကဲခတ်တယ်နေဝင်ဖြိုးပြဆိုတော့နေရောင်ရှိနေသေးတယ်အဲ့တော့နေရောင်ရှိနေပြီမဲ့အဲ့ဒီရှေ့ကလာတဲ့လဲမှာနွားလဲအရေးမထွက်ဘူးလဲလဲအရေးမထွက်ဘူးလူလဲအရေးဟောနံပါတ်၁သတိထားမိပြီအဲ့တော့ပညာရှိဆိုတာဘာရှိဖို့လိုသတိရှိဖို့လိုတယ်ပညာရှိဟာရှိဖို့လိုတယ်အဲ့သတိကင်းလို့ရင်သူ့ပညာတွေအသုံးချလို့မရတော့အဲ့တော့ အသိဉာဏ်ရှိရင်အသိဉာဏ်ကိုအသုံးချနိုင်ဖို့သတိမြဲဖို့လိုအပ်မလိုပါအဲ့တော့ပညာရှိလဲကုန်တယ်ပထမလဲကုန်တယ်ကြီးကသတိရှိတယ်ကြည့်လိုက်တယ်နေရောင်နဲ့တူရှူသူတို့လာနေတယ်ဘာအရေးမှမထွက်ဘူးဒါဆိုဒီကောင်းနေဘလူးတွေပဲပျော်ပျော်ပါးပါးနဲ့လာနေကြတယ်ဆိုတော့ဟေးဘယ်ကလာကြလဲအာဒီဘက်ကလာတာမင်းတို့ဘယ်သွားမလို့ငါတို့လည်းအဲ့ဒီဘက်သွားမှာပဲအဲ့ဒီဘက်သွားမှာမင်းတို့ဘာဖြစ်လို့
ยีกันนี่โม้อ่ะเป็ดเลยไม่ရှိဘူးไอ้ဒီဘက်မှာကအမေဟိုကယုတ်တိရှိအောင်ပြောဟုတ်ပြီနော်အဲ့တော့တို့လဲတွေတောင်ရှုပ်ွက်တယ်အတော်ယုံလာတာဒီမှာကြည့်ပါလားမင်းတို့ဘာတွေသဲလာသလုံးတို့တို့ပဲရေတွေသဲလာတယ်အာမလေးသဲပရိနဲ့သဲပရိနဲ့အဖိုးတွေနွားပန်းနဲ့လူပန်းနဲ့ချစ်ဆိုရောက်ပြီဟုတ်ပြီနော်ဆိုတော့တို့သွားတော့အဲ့ဒီလိုပြောဆိုသွားကြတော့နောက်ကပင်ပင်ပန်းပန်းရေတွေသဲရတဲ့လူတွေကဒုတိယလဲကုံတဲ့ရဲ့လဲသားတွေလိုပဲအေးဆူလာဟာလဲမှုကြီးခင်ဗျကြားတဲ့အတိုင်းပဲဒါမျက်မြင်ကိုတွေ့ဘာမှတန်တရားဖြစ်ဆံမလို့ကျတို့ရည်တွေထားခဲ့တော့မယ်ဟေးအဲ့လဲသားတဲ့အကုန်စုလိုက်စားစုဒါမျိုးဆိုတာညီညွတ်ဖို့လိုတယ်ဟုတ်ပြီနော်တယောက်တစ်ပေါက်တယောက်ထဲတပွဲတဲ့တစုတဲ့ကြံလို့မရအဖြေထုတ်ပြီဆိုရင်အကုန်ပါမှရတယောက်ယောက်ကြံနေခဲ့ရင်အဲ့ဒါတွေးကြဲတတ်ဟုတ်ပလားအဲ့တော့လဲသားဘယ်လောက်စုလိုက်900အကုန်လားကဲမင်းတို့ကိုငါမေးမယ်တဲ့မင်းတို့လည်းထိုက်တန်သလောက်ဘဝတုဒ္ဒရှိတဲ့ပုံကိုယ်တွေပဲခုနကလဲနဲ့ဖြတ်သွားတဲ့ပုံကိုယ်တွေဟာသူကဘလူတွေလို့မပြောသေးဘူးသူ့လူတွေကြောက်မှဆိုလို့ရှေ့ကလဲနဲ့ဖြတ်သွားတဲ့ပုံကိုယ်တွေဟာမိုးရီရွာနေလို့ဘွက်တီပီနေတယ်လို့ပြောတယ်နော်တဲ့ဟုတ်တယ်ဒါဖြင့်သူတို့ဖြတ်သွားတဲ့လမ်းတစ်လျှောက်မှာရေဆိုးနေသလားကြီးတဲ့ကန္နာရရဲဖြတ်လာတာရေရှိပါမလားရေမရှိဘဲနဲ့သူလဲရဘွက်တိပေးနေဟုတ်ပြီနော်အဲ့တော့အလွယ်ဆုံးပြောမယ်မိုးသက်လေဟာတဲ့အလုံးမထားမိုးရွာတော့မယ်ဆိုရင်မိုးသက်လေလေးမတိုက်ဘူးလားမိုးသက်လေလေးလေပြေလေးအေးအေးလေးတိုက်လာတယ်မိုးဘွားလေးတွေတောင်တစ်ခါတလေပါတတ်တယ်မိုးသက်လေဟာတဲ့ဘလောက်အကွာဝေးကနေသိရသလဲတဲ့မင်းတို့ဖြေတဲ့တို့ခင်ဗျားတို့မဖြေတာဘူးကျုပ်ပဲဖြေမယ်နော်အဲ့တော့မိုးသက်လေဆိုတာတယူဇနာကသိတယ်တဲ့ဘယ်လောက်သိတယ်တယူဇနာဆိုတာ12မိုင်ခွဲ13မိုင်ဟုတ်ပြီနော်အဲ့တော့လမ်းကြည့်လိုက်ရင်မိုးရွာတော့မယ်ဆိုခင်ဗျားတို့ခံမှန်းကြည့်တယ်ဟာဟိုမှာမိုးတွေလေနေလာနေပြီမပြောကြဘူးလားအဲ့ဒီမိုးသက်လေလေစပြီးတိုက်လာပြီဆိုရင်အဲ့ဒီမိုးနဲ့ကိုယ်နဲ့ဘယ်လောက်ဝေးတော့တယူဇနာဟုတ်ပလားဟဲ့အဲ့တော့မိုးသက်လေကဘယ်လောက်ကသိလဲတယူဇနာကသိပါတယ်တဲ့အားလုံးမှတ်ထားပါနောက်မိုးတိမ်ညွန့်နေ
โมเดลยูนี่เด็กอะไรแม่ไม่เนี่ยเจ็ดล้านอะไรไม่ดูยาวละไอ้โมเดลแม่แม่กูเป็นเราควาวิ่งมีอะไรเฮ่เด็กมีเด็กต้องอยู่ตรงไหนก็มีอะไรเปล่าเมียมีเนี่ยสนิทตรงนี้เอ้ต้องจะช่างมันวิ่งโมเดลกูสามีมีอะไรเนี่ยเข้าไปเลยโมเดลยูงูเป็นเราควาวิ่งมีอะไรต้องอยู่ตรงไหนน้า เลียสีเลียบันเลือดดาริโกตุยบุลาเอร่าเอร่าเปล่าเปล่าเวียมีอะไรเลยยูสนาเนี่ยเปล่าสนิทเลลีเลือดเชี่ยไม่งาเซ่ปั้นเลยเราก็เลียสีเลือดดาวุลลันบีโรมีอะไรเขาเปล่าไอ้เออเลียสีเลือดดาวุลเราก็ตุยอะไรเลยยูสนาก็ตุยอะไรโมเชิงดังกูเปล่าก็ยาอะไรสุดหรอเตยูสนาก็จ้าเปล่าก็จ้าเลย แกไม่รู้อารมณ์ที่บอกกูเลยฮะแต่แกโมยสุสุบิดอชอบประเด็นเนี่ยลาลาส่วนงารุอันนี้น่ามาชี้เนี่ยมันเอริโม่เขาไม่รู้กูทำให้ไม่รู้โมเดลลี่กูขันใจอะไรขันใจอะไรโมเดลกูมีอะไรเลียสีเลดาวเนาะโมยอ่ะงูอ่ะแต่กูก็ยาวไปละไม่ยาวได้บูเลยทำให้ มูยวาเรสุราพี่นายมาบ้างนะเขาไปยวามามูยวานี่ที่ว่ามูลิงวิมูงวิลีโรลายามะเออมูเดลลีโรลาดละเออทำพี่ที่มูยวาเรสุราพี่นายนั่นละที่จะตีจ้าวพี่เมย์เมนูกันตีมาทำมิลูเอริลูเรมาลูโยนัวโยเลโกลาจาระเนียวเนมาปามทวบุโรเอี้ยมทวบุโรเอี้ยมทวบุโรเบลูเซย์มาดัตตา ใช่ไหมเนาะไอ้เราดาริยาบลูรีสุรมาอาลุนลันตัวเลยทับยังไม่รู้งาเบียวอะไรโยมีละโยมีอาลุนเล็กขนาดละเล็กขนาดนี่รู้พี่ออกมาโน้มเงินเสียมาที่เอาหน้ากากโควิดหัวเผาจ้าดีอาเผาจ้าเราเชื่อเราเหนียวมากูเขาเกิดมาละไอ้เราอาลุนยิ่งยุบอาลุนตีบุลูอามลูอะตียันยิ่งยุบตัวบีอาลุนพี่ส่งตัวบีสมาเล็กองเดมัวเกะขี้เสียจ้าจูงาเบียวอะไรได้ตัวขี้เสียเสบียว ไอ้ดอมเองสุรเอชิมาเลยมาลุ้นเลยสุรเกิดดูดูนารอมเองนารอมเองสุรเอชิมาด่าฮะบลูเรนี่เลยกันอะไรสุราตีจ้าตัวบีพีเดด้วยงาเบียวเลยได้สนิทเดจ้าไอ้บ้าเลี้ยงเอามาหน้าบุนี่อากูวงวันยี่ลูไลบีดอเลี้ยงเอามาอาเนซงลูเลี้ยงเอามาทำต่อไอ้เด็กตัวอ้วนเรามาอาเนซงอ่ะบาปเพิ่มเองอาเนซงอ่ะบาปเพิ่ม แกรู้ไม่ได้เอาหรอกเนาะเนเน่เส้นซาได้เอาหรอกเนาะที่กงเดรีบ้านเนี่ยตัวหรอกนัวเล่เนี่ยตัวหรอกเขาเด้อเนาะแกรู้เนี่ยนัวประตูว่าอาเน่เฮ้ยนัวมาท่ามาท่าเนาะนัวมาอติเนี่ยมาชิวรู้ได้ใครจะรู้ตัวหรอกตัวมาส่งพี่นายตัวมาชิวใจใครนายตัวอ๋อมาชิวมาชิวอาเน่ตรงดีนัวมาป่าไปเนี่ยโอ้เสร็จตัวรู้ยากไปละทำให้เลี้ยงเขามาประตูท่ามาเลยมาท่าจ้ะ เขาบอกนะนัวชามีนัวเราคู่ขานะบอกว่าเขาบอกนะนัวที่มันดีไปขอไล่ตัวมาบอกใช่ไหมเนาะเอออะไรก็มาประตูท่านัวอัตเต้นเนเน่จีบีโยนัวอัตเต้จีเดลุงเอเดลุงเอ้าตีเดบุกัวนัวบาลเลยวายวายบีโรมาอายุเอ้ากาวมังดันดีกับพี่ส่งสีวายงานเนี่ยเนี่ยบีโรมาตัดดีเลยสิบยัดดีเลยสิข้าบลาเลยพี่ส่ง เนี่ยเป็นเนี่ยเลยจีมาเลยลูดันจีดีกับอากงลงเปี่ยมมาไม่ได้ยี่บีดอ่ะเชียงบีสองอะไรเขาบอกนะแต่เป็นสนิทเดียวจะสีมันกันกวนมุมชิวละเออเชียงบีตอนเลี้ยงท้าวกันบีดอข้อหาบลานเนี่ยพี่ตรงนี้ก็สองเชียงนี่เลยอ่ะพวกสีกูเลยสนิทเดียวพวกสีท้าเลยด้วยเป็นอันเดียยันด้วยมาลาลุเนี่ย เออเชื่อลูเรียบาซาพี่ตัวบลูซาพี่ตัวเลยน้าลูเรียน้าบลูดาวมากันไหนเชื่อไหมไอ้ดอกบลูมากันไหนเนาะบลูเรียมาซาอะไรที่ได้มาช่องจีบีมาซาอยู่น้าตัวนี้ขยี้เสร็จเสร็จข้ามาอายุลูเรียจันยี่เขยได้บาร์ได้ด้วยเออเลยได้ด้วยบาร์ได้ด้วยเลยเดียวกงซีเดียวกงมาด้วยเอาละด้วยอารมณ์พี่เราอ่ะแกด้วยละเฮ่เลยอาจารย์ดาชิเขาไปเนาะ
ပါတယ်ခင်ဗျားတို့ကပြောပါတယ်ငှက်ပြန်ရင်သေးလူကြံနေပေမဲ့ညာမရှိအရာကပဲဟုတ်ပလားအကြံနဲ့ဘာနဲ့တွဲရအဲ့တော့ဉာဏ်ရှိဖို့ဆိုတာအတိဉာဏ်မရှိပဲရမလားလာရာကိုကအတိဉာဏ်အတိမရှိပဲနဲ့ဉာဏ်ဖြစ်မလားဒါကြောင့်ဗုဒ္ဓဘာသာဝန်တိုင်းဟာတစ်ဘာလို့ရမလဲမြတ်စွာဘုရားရဲ့အဆုံးအမတရားကိုမိသွားပြီကျုပ်သိတယ်တရားပြီးတော့မှရှေ့ရပြောခဲ့တာမိသွားပြီဟင်ဘာလို့ရမလဲမြတ်စွာဘုရားရဲ့အဆုံးအမတရားကိုသိအောင်လုပ်ရမလားခုတန်တရားတစ်ခွင်လုံးခမရတို့ဒုက္ခရောက်ခဲ့တာသိလို့လားမသိလို့လားကြည်မသိတာကအေးတန်တရားမှာမသိခြင်းကောင်းဆောင်ခဲ့တဲ့အတွက်အဝိဇ္ဇာပစ္စယသင်္ခါရဆိုခေါင်းဆောင်ခေါင်းလားခေါင်းဆောင်ညံ့လားယုံညံ့တဲ့အဝိဇ္ဇာခေါင်းဆောင်ထားတဲ့အတွက်ဘာသစ္စာရတော့အခုခမရတို့ချမ်းသာနေလားဆင်းရဲနေလားအခုခန္ဓာဘယ်နှပါအိုနာသိနေလွတ်သလားအမွဲအကွဲနေရောအခုခမရတို့စီစိန်ခမရတို့ပိုင်လားခင်ဗျားတို့သာသမီရောခင်ဗျားတို့ပိုင်သလားအဲ့တော့မပိုင်တာတွေရနေတာသိခဲ့လို့လားမသိခဲ့လို့လားမသိတာကရမ်းလို့တာကအဲ့တော့ခင်ဗျားတို့ခေါင်းဆောင်ခေါင်းနဲ့တွေ့ခဲ့တာလားခေါင်းဆောင်ညံ့နဲ့တွေ့ခဲ့တာလားတွေ့ခဲ့တော့တသံတရားလုံးပါသစ္စာရဂျိနတ်သလားဒါဖြင့်အခုတိအောင်လုံးတင်မလုံးတင်အဲ့တော့အတိညာမရှိဘဲနဲ့တန်တရားကလွတ်ခြင်းလို့မရဘူးပြစ္ဆုတ်ပံအကျိုးစီးပွားရခြင်းလို့ကျင့်ရသလားခုမြတ်စွာဘုရားရဲ့အဆုံးအမသာသနာဘယ်နှရရှိတယ်သာသနာ၃ရပ်ပါလေသာသနာဆိုတာအဆုံးအမမြတ်စွာဘုရားရဲ့အဆုံးအမသာသနာဘယ်နှရလဲ၃ရပ်ကမှတ်ထားသီလသာသနာသမာဓိသာသနာပညာသာသနာလို့ဆိုတယ်ပြောသာသနာဘယ်နှရလဲနောက်ကမှထသာသနာ3ရလို့ပြောရင်ဘာဖြစ်မလဲသီလသာသနာသမာဓိသာသနာပညာသာသနာပရိယတ္တိပရိပတ္တိပရိဝေဒဆိုတာအဲ့ဒီသီလသမာဓိပညာသိက္ခာ3ရကိုတစ်ပရိယတ္တိသိအောင်လုပ်တာပရိပတ္တိဆိုတာကျင့်တာပရိဝေရဆိုတာဆောင်းတာမှတ်ထားအဲ့ဒါသာသနာပြုနီးပရိယတိသာသနာပရိပတ်တိသာသနာပရိဝေရသာသနာဆိုတာသာသနာပြုနီးဟဲ့သာသနာ3ရလို့ဆိုရင်သီလသာသနာတမာရီသာသနာပညာသာသနာဒီ3ရကိုသာဖြည့်ရမယ်ရှင်းမလားဒါဖြင့်အခုခင်ဗျားတို့မြတ်စွာဘုရားအဆုံးအမအတိုင်းဆိုတရားဘယ်နှပါးနဲ့နေရပါလိမ့်လေသီလသီလသမာဓိပညာပြည့်စုံရင်ပြစ္ဆုတ်ပံချမ်းသာရနိုင်မရနိုင်သံသရာရောနိဗ္ဗာန်ရောသီလသမာဓိပညာမရှိရင်ပြစ္ဆုတ်ပံချမ်းသာသေးကြလားအိမ်ရောက်ရင်တစိမ့်စိမ့်စဉ်းစားအောင်ခင်ဗျားတို့အကျဲချဲ့ပြောကြရတယ်တပုံကြီးကြံသေးတယ်အချိန်မရလို့ဟုတ်ပြီနော်သာသနာဘယ်နှရသာသနာ3ရသည်ခင်ဗျားတို့ကြိုးတို့ဆောင်ထားရမယ်တရားမဟုတ်ဘူးလားဒါဖြင့်တရားဘယ်နှပါးဆောင်ရမလဲပါလေအဲ့ဒီမြတ်စွာဘုရားအဆုံးအမတိုင်းသီလသမာဓိပညာနဲ့ပြည့်စုံအောင်နေရင်ပြစ္ဆုတ်ပံချမ်းသာမှုရနိုင်မရနိုင်တန်တရားရောချမ်းသာနိုင်မချမ်းသာနိုင်နိဗ္ဗာန်ရောရနိုင်မရနိုင်ကဲဒါဖြင့်မြတ်စွာဘုရားတရားတော်သည်ပြစ္ဆုတ်ပံတန်တရားနိဗ္ဗာန်အကျိုးကိုဆောင်းနိုင်မဆောင်းနိုင်ယုံသလားပြစ္ဆုတ်ပံမှာမြတ်စွာဘုရားအဆုံးအမပြင်တခြားရှာစရာလိုသေးလားအာကိုရှာတယ်အာကိုရှာဆိုတော့တောကိုကတောင်ကိုကတွေ့သမျှဘဟုံငွေသရဏံဆိုပြီးတော့အကုံလျှောက်ကိုးကွယ်နေလို့အမှန်တရားရနိုင်မှမလားအကျိုးများနိုင်မှမလားကျင်းရသလားအဲ့တော့အခုလဲကုံသေးတယ်အရင်သွားမယ်နောက်သွားမယ်နဲ့သွားတော့ဒါတကယ်ပြပြဆုံဆုံပြောကြရင်ဒီလဲငါသေးသား900ထဲမှာအရင်လူတွေလိုက်မယ်နောက်လူတွေလိုက်မယ်ဆိုတဲ့ပြဿနာတွေရှိအောင်မှာဒါတွေမြတ်စွာဘုရားအလောင်းတော်တစ်ခါတည်းလဲသားတွေအကုန်ရှင်းခဲ့ရကဲထားလိုက်တော့သီလသမာဓိပညာဆိုတဲ့တရားသည်တော်ကောင်းတို့ဦးဇင်းတို့အတွက်တန်ဖိုးရှိမရှိအကျိုးရှိမရှိကဲလိုချင်တာလေးမေးလိုက်အောင်ပဲပြောနေတာတွေများသွားရင်ဝေးသွားမှာဆိုလို့သီလရဲ့သမာဓိရဲ့ပညာရဲ့တရားသုံးပါးမှာဘယ်တရားကခေါင်းဆောင်ဖြစ်တဲ့လဲသီလပါပဲ
tilaya tamariya pinyaya. Kaung song so ra tiao the ba tha ya de he ngabori ye. No? Kaung song tong ao long tha yan phit ko ma bo. No? Ni lo u chang ya ba ma bi ma ba tamara tong ao shi ya tu mya nai ngan ma shi. Pyo. Lan twa ba la. Dharma ait chin pi ma bo. Tila ye, tamari ye, pinya ye. Badu kaung song phit tin le. Tila sura balu dale. Sao sina, get two gongs on canatin like shooting. No? Tumia tata abusimshi. Tumia, mapere abusi koyura. Tumia damia biamara. Tila sao tina boguga. Abusiman material lua sao tima la, tia lua sao tima. I mean, sao timune aditia, but was here. I mean, Tila gongs on Lulu. Yahoo, a tia gongs on. Hm? The Marisura, say TG, Pomapu. The Marisura, Camero, but what the Dalon, good Tila, good Marie, good Pienyago, Pioma TG on, Tinchon and at the Marie. Eddie, the Long Piombo Surale. TG at the Marigo, but do gongs on ma. No matter. Pienya Mary Gonson Talu, Taipi Pietwa Bibi, hey, Ella Maaja, ne, no, but do Gonson Pietele, Mada, Pienya Wu Piacigelo, the Taipi Long Boyamara, Pietwabi, Chausen Nakune, Dona Ye Soya Decarega, Pienya Yego, Pine, Chochevi, Tapiakera, Nedo Okolong, Puya, Pienya Madadin, a Pien in the Taipi, Chena. ตุ้ยขอญาณมชิสิ้นซ้าญาณมชิอาจารย์ตาชิญาณมชิได้หลูฤณเลยบ่ล่ะได้บ่ดูก้องๆဖြစ်တယ်เนาะမှတ်တာจုတ်ပြန်သွားရင်တမျိုးမဖြစ်စင်းねตบอบပါပြီล่ะအဲ့တော့ဘာရှိမှာအခုလဲကုန်သေးသည်ပညာရှိလဲကုန်သေးပြီဟေးရှေ့လူတွေပျက်စီးသွားပြီမင်းတို့တွေ့ကြသလားအဲ့တော့ဒီမှာ ဒီကုံတွေအားလုံးပိုင်ရှင်မဲ့ဖြစ်သွားပြီငါတို့အားလုံးကုံတွေစီစေတန်ဖိုးနဲတဲ့အကျိုးမများနိုင်တဲ့ကုံတွေချအများများများရနိုင်တဲ့ကုံတွေပြန်စီစေပြီးတင်းမကောင်းတဲ့လဲတွေထားခဲ့ကဲအားလုံးပြန်ပြီးပြင်ဆင်ပြီးတော့ကန္တာရခရီးတက်ဝက်မှာလဲပြင်လိုက်သလိုပဲရိတ်ခါထပ်သလိုပဲရှေ့ကအဖွဲ့ကကောင်းတာတွေအကုန်ယူပြီးတော့သွားလိုက်တာကုံရောင်းကုံဝယ်လောက်တာ 那三面比别人来着，刚就穿的，阿龙总没要了，不都讲呀？没，刚上刚叫，穿的没要了，刚上刚打没把人，哎，说谁要留的穿的多的了，别死多的了，哎，不都那多了，你也偏的，讲，进来不啦？哎，罗，看没有路对，把路阿多，把路阿的，别马多想。 ไปมาก็ชาคุณเค้าเนี่ยรู้บดุซ้อมมาနေတယ်ဘုရားမလုံးနဲ့လေကုပြောကုမေလေဘုသူဆုံးမဘုရားပါတယ်လေအဲ့ဒီသီလသမารီပညာကသူများစီသွားရှာနေရမှာလားကု ဘုသူစီမှာရှိအောင်ကြိုးစားရမှာအဲ့တော့ကိုယ်စီမှာရှိတော့ကောတိလသမာဓိတရားသုံးပါးမှာဘုသူကောင်းဆောင်ထားမှာအဲ့တော့ကိုယ်အသိပညာကိုကိုယ်ကောင်းဆောင်ထားနိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့တော့ကောင်းဆောင်ကောင်းကတခြားနေရာလိုက်ရှာနေရာမလားကိုယ်တိုင်ပညာရှိအောင်ကြိုးစားရမှာလားအဲ့တော့သူများကောင်းဆောင်ရှာမလားကိုယ်တိုင်ကောင်းဆောင်နိုင်အောင်ကြိုးစားမလားအဲ့ဒီလိုအားလုံးသမထဖြစ်နိုင်တယ်ဘာမှမပူန
quẹt lưu chi đồng mà ông mà yêu đã để đại bi mà tha bà xí mà gong đồng
time a piece on Bioga Ume, Binya Shizu, Kamara, Boya, Binya Daddy, my Binya Shitin, Tene Uma. Now, where does the Domagine? Binya Shimishi, Papi Rane Chim. Eh, and Nene Pala, Ogaluri. Daru Darubia, Kupi, Bila de Luri, Jesu de Mar. Binya Shimishi, Bane Chim. Tila Tamarine, Chi, Alomadwa. Binya Shimishi. Well, I'm not going to do it. I'm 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 going to do it. อะไรผิดเว้ยใช่มั้ยเออปัญญาရှိမရှိဘာနဲ့ကြည့်မလဲမရှိပါဘူးအဲ့တော့ခေါင်းဆောင်ခေါင်းပဲမှာရှာကိုယ်တန်တန်မှာရှာဘာကိုခေါင်းဆောင်ထားမလဲနောက်လိုက်ကဘယ်သူနဲ့ဘယ်သူတိလသမารီမပါဘဲနဲ့ခေါင်းပညာရှိကိုပညာရှိလို့သုံးတန်လို့ရပါဘူးဗျာအဲ့တော့ပညာတစ်ခုလည်းရည်တည်လို့လဲရပါဘူးဗျာဂျင်းနေပြီလားစာတွေဘယ်တော့တတ်တတ်တိလသမารီကို เนี่ยมาเอามาเถิงจ้องน่ะเนี่ยดิปกโกกูปัญญาศีลุเปียวลุเออบ้วยย่าดาปัญญาศีลาตีละตมารีปี่สงมาปัญญาศีลานาเลยบิล่ะข้องส่องก้องมาชั้นตายะเปลี่ยนเปียวอ๋อตาอ๋อเนี่ยตู้เมียอาโกอ่ะมะล่ะไม่ตะล้วยอยู่เว้ยเปลี่ยนเปียวข้องส่องก้องมาชั้นตายะมั้ยไม่เปียวล่ะเออข้องส่องเปมาศีลาบ่าวข้องส่อง ปัญญาโกก้องส่องท่านมั้ยอะคุเลมูจีอ่องเมียนตัวดาบาชิโลปัญญาชิတော့อาจารย์แลชิတယ်ญาณแลชิတယ်อาจารย์เนี่ยญาณเนี่ยป้องสัตว์နိုင်มาอ่องเมียนเนี่ยบวชโหย่มั้ยเอออาจารย์ญาณตาปี่สงยินปิสุปันแลฉันตามั้ยจีนับล่ะทะเพียงตริฐาวริยาสายปัญญาเนี่ยจีเปลี่ยนเปียว กูชื่อล่ะเค้าเรียกว่าขันธ์5นะบ้าครับเมียดล่ะไม่เมียอูล่ะเมียครับเค้าป่ายดล่ะไม่ป่ายอูล่ะครับครับเพียงดีขันธ์5กูจี้มางะกูงะหาสุดาครับครับเพียงงะอุสาหรอครับไม่ใช่โลกมาป่ายน่ะบ่าชื่อเออสีสิ่งอุสาอย่าจีนหาปี่ส่งจีนล่ะไม่ใช่ครับครับเค้าเรียกว่าด้วยปี่ส่งจีนหาตีละไม่ใช่ครับโลกมากูป่ายเตยหาตีละ ตมารีปัญญาหมะตะบาอาชาไม่ใช่ရှင်းดล่ะตีละตมารีปัญญาตาปี่ส่งยินปิสุบันแลฉันตาเด้ข้องสิงก็ข้องซองก้องมาเออโกตันนามาบาปี่ส่งอ๋อลงอลูลูปี่ส่งมาล่ะอ้าทุอยู่อ่ะมาอ้าทุอยู่ครับอ้าทุတော့นมัสติเมษวาพญาเยอสงมาเตยาโกตีอ๋อลงอ่ะ ဟုတ်ကဲ့လားတိနေုံနဲ့လုံလောက်ပြီလားလုံတော့တိသည်တရားအတိုင်းလိုင်းနာကျင့်ဆောင်ရဒါလေးနှစ်ခုမှတ်သားထားဖို့လိုအပ်မလိုอ่ะအဲ့တော့ခေါင်းဆောင်ခေါင်းဖြစ်ဖို့ဆိုရင်နံပါတ်1မြတ်စွာဘုရားရဲ့အဆုံးအမတရားကိုတိအောင်လုပ်ရပါမယ်ဗျာကဲအားလုံးတရားဝဲသိမ်းတော့မှာပါတက်ညီလက်ညီဖြေလိုက်စမ်းပါအားလုံးခင်ဗျားတို့ကြိုးတို့အတွက်ဘာလို့သိမ်းတော့နံပါတ် 1 ตีอ่องลงอ่ะตีနေုံနဲ့လုံလောက်ပြီလားလုံလောက်ပါဗျာအဲ့တော့နံပါတ်1ကတီတီတရားအတိုင်းလိုင်းနာကျင့်ဆောင်ရပါမယ်ဖုရားအဲ့ဒီတိုင်းနာကျင့်ဆောင်ရင်သီလသမารီပညာပြည့်စုံမှုရနိုင်မရနိုင်ရနိုင်ရင်ကိုဘုရားရဲ့အရှင်သခင်ကဘယ်သူလဲကိုကိုယ်တိုင်ပဲကိုဘုရားရဲ့ခေါင်းဆောင်ကဟောကိုယ်တန်တရားရဲ့ခေါင်းဆောင်ကဟောဒါဖြင့်သူများအားကိုမလားကိုကိုကိုအားကိုမလားအတ္တဟိ เจนน่ะบีล่ะตบอปอกบีล่ะเออกูบายปัญญาไม่ရှိเว้เนี่ยกูบัวลั้นผ่องตั้นอ๋องตั้วลุเจนน่ะบีเนาะเออข้องส่องข้องหิงชั้นตายะเด้เปลี่ยนเปียวเออยุ่งแน่ในข้องส่องเนี่ยตรีတော့อาลုံเป็ดซีจีนเนี่ยไม่จုံเอาล่ะเออโดดๆข้องส่องข้องเนี่ยถาวะเซนอ๋องเมียนနိုင်อ๋องจู้ซ้าจะบ่รู้อ่ะไม่รู้อ่ะแกจู้ซ้าจินเนี่ยส่วนตรีถา
ဘသူကိုဘသူကြည့်မလဲကိုကိုကြည့်တော့ယုတ်တရားနဲ့ယုတ်ကောမြဲသလားမြဲပါဗျာနံကောမြဲပါဗျာလောကမှာမြဲနေတာဘာရှိတော့အဲ့တော့မမြဲတဲ့တရားသည်ချမ်းသာသလားဆင်းရဲသလားမြဲပါဗျာဆင်းရဲသောတရားသည်အတ္တလားအနတ္တလားဒါဖြင့်ငါကောငါဟာငါဥစ္စာလို့ဆိုစရာမရှိမရှိဘူးဆိုလောကမှာတတ်မဲ့စရာပစ္စည်းဥစ္စာလည်းမရှိဘူးသဘောပါသလားပွဲဒူးဂုံဒူးတွေရောကိုချမ်းသာကိုပေးနိုင်သလားတကယ်ကိုကိုချမ်းသာအစ်ပေးနိုင်တာကသီလမှတ်မိပြီလားဒါဖြင့်ပညာရှိပြီပြီကိုဘဝအတွက်အနှစ်သာရကိုကိုရအောင်ယူနိုင်ကြရင်ဒူးတွေချမ်းသာရနိုင်မရနိုင်အဲဒါဖြင့်သတိထားဝရိယဆိုင်ပညာနဲ့ကြည့်ဘသူကိုဘသူကြည့်မယ်သူတို့ကလက်ဝေဘာမို့လားကိုကိုကိုဝေဘာမို့လားဝေဘာမို့ကြည့်လိုက်တော့ခန္ဓာဘယ်နှပါဘာသစ္စာသိတဲ့ဉာဏ်ကသိတာကနောင်ခန္ဓာမလာတာကသစ္စာ၄ချက်သာကြိုက်ကြိုက်ရင်နောင်မှာချွတ်ယွင်းတိမ်ဆောင်းတဲ့ဘဝတွေရစေရအကြောင်းတန်တရားမှာလည်းဆင်းရဲစေရအကြောင်းမရှိတော့ရင်တန်တရားဒုက္ခကမလွတ်ဘူးလားမလွတ်လို့မချွတ်တန်တရားကိစ္စကလွတ်လို့ချွတ်ရင်းပြက်ပြားခြင်းမရှိတာကိုအပန္နကာလို့ခေါ်တယ်နော်ဘဝတန်တရားချွတ်ရင်းပြက်ပြားရင်ပန္နကာတဲ့တန်တရားမှာနှင်မိုးရမယ်အဲ့တော့ဒါကြောင့်အပန္နကဇတ်တော်ကဏီကုံချုပ်ရရင်ကိုသီလသမာဓိပညာသာလျင်ကိုရဲ့တကယ့်အဓိကခေါင်းဆောင်ခေါင်းပဲလို့မှတ်ယူပြီးတော့ပြန်ညာ